Mi mire, Adam Jao. Io ci ripensiamo. Vale, pia. Sì, vale un coach. Lei già valuta, pia. Oh, mi. Dai, lo. Domo mo vada da molto durata di nam. Ma quindi a loca d'ordine, da molto durata di ne. Aroni o sotto tento, petisci do yeti bewe, da molto durata di ne, da molta udu rata, sashi gondo d'araro i dinya, egu magu chaku asashi do dingeta dinye, emet dinya go, loca do. Wakawahara aji, wingia, di ei, sedotan to, kada i lebo de bogo, bado, bada, ni i huye, nio, di ei, pedese do, bodo go piacin di, wa meyo mepe, singe ye yue, bo i piacin di, jedi, jedi ni i, wa, chica eto, bo ma chin chin di, ma vuoi che i va pia? Era voglio dire, corre. Da quindi a loca, loca do degna di gata gava, io lo so, e tengi da dencia. Tengi da dencia, ne. Ma dai, lecana, ieri, lecana, gugliato de gata. No? Tengi da dencia, ye. Bhajaye lakhanaye, yadiye lakhanaye, no, benamyuro. Don't you bother? Eri domyogo vyare kathare. Domyogo mabhyavula. Vinyo loka denya, loka do denya. Damodo durada, dina. Da tengita denchago, vyara, no? Degi da degia gubbiane. Bado nio sato gando. Da bada ye lakana gubbiare. Pedisiro yedi bawi. Da yedi ye lakana adeve gubbiare. Yedi fiata boli. Paulai. E di ora mi chiamo papà che da tenere già da ni tengo. Dai, di ancora, no? Anna va. Oh, Anna va. Da mudra lì, senti le due già. Anna va di, ligu de già, nego come. Ambudi. Ego sonda de da mudra gove ora. Da modera lì si dà due giorni. Ambudia leve, ligu dencia ve saletti. Salata di vabra dada, ivi si govra. No, saletti alle da modera lì si dà due giorni. Ligu dencia. No, ca yuga. Yuga era nero abidama, yu ligu di. C'è ma. E carità io, carità io, dhuabara io, calica io, sola io, lego, avida, mali, mamma, shivula. Ci vale via. Yoga, io, limio, si de, due, già, yoga, limio, si de, due, già, lego, sole, amadegna, come, lego, sole, amadegna, now, diwa, vita. Wait up. We got the Mugdara Lee Zenji there, Dweja. Obama, we didn't don't Yeah, cable. No, we didn't leave over here, Dweja. Idu Yazu Dama, Atabanava, Dera. Avidango, and then the Yara Shida. No, Idu Yazu Dama, Atabanava, we don't. We didn't leave over here, Dweja. We dalu Dweja, Ligu Denjago. You. No, the mudra of your mother, the mudra lives in she there. At the jaw, legu, then jaw, then do.
သမုဒ္ဒရာ၄ဆင်းမယ်နောက်တကအက္ခဟောဣန္ဒြအိက္ခယမျက်စိမဟောဘူးလားဟုတ်ပါတယ်ခင်ဗျာအဲသကုံတရေအသာရှိတဲ့အိန္ဒြေ၅ပါးရှိတဲ့အတွက်ကြောင့်၅ခုဆိုတဲ့သင်္ချာအ내ကိုခေါ်မယ်၅ခုသင်္ချာအ내နော်နောက်တကဥတုဟောဥတုဟာဥတု6ပါးရှိတယ်ဥတုဘယ်နှပါးရှိတာတော့ဆောက်ပါလေဥတု6ပါးရှိတဲ့အတွက်ကြောင့်6ခုသင်္ချာအ내ကိုခေါ်မယ်နော်ဥတု6မျိုးရှိလို့6ခုတင်ကြတုတုမာနမင်းရဲ့မြား5ဆင်းရှိလို့ဥတုဟာမြားဟောတာနမမြားဟောတဲ့နေရာမှာမာနမင်းရဲ့မြား5ဆင်းရှိတဲ့အတွက်ကြောင့်5ခုတင်ချာအရတအရတာ6ပါးရှိတယ်ထိုကျေသဗ္ဗံငံခရမြောနောအဘိဓမ္မာဂါထာတွေတွေ့လားတွေ့ပတါရဲ့ရားသာ6ပါးရှိတဲ့အတွက်ကြောင့်6ခုတင်ချာအ내ကိုခေါ်မယ်အတ္တမြင်ဟောတယ်နောနမအဲမြင်မျိုးကောင်းမြင်မျိုးကောင်းနောမြင်ကောင်းနေမွေးတဲ့နေရာဌာနခုနှစ်ခုခုနှစ်မျိုးရှိတဲ့အတွက်ကြောင့်အတ္တဒီခုနှစ်ခုတင်ချာကိုခေါ်မယ်ဣတိယတိနော်ယတိခုနှစ်ယောက်ရှိလို့ဣတိယခုနှစ်ခုတင်ချာကိုခေါ်မယ်မုနိဟောယတိယဟံမယ်သူကလည်းယတိခုနှစ်ယောက်ရှိလို့ခုနှစ်ခုတင်ချာဣတိတို့မုနိတို့အားကယတိယူပေါ်ဒီနေရာနော်မုနိကတော့၄မျိုးရှိတာတို့ကြမုနိ၄မျိုးဆိုရင်၄ခုတင်ချာအ내ဟောလေရောနောက်တကတရအတန်ခုနှစ်မျိုးနော်အိုင်ကြီးခုနှစ်အိုင်ဟောအတန်ခုနှစ်မျိုးမြည်တဲ့တတဝါတွေဆိုပြီးတော့အဘိဓမ္မာဂါထာမှာချက်ပေးထားခဲ့တယ်အဘိဓမ္မာဂါထာမှာချက်မပေးဘူးလားချက်ပေးအဲကျပေးတာခဲ့တယ်နော်အတန်ခုနှစ်မျိုးခုနှစ်ခုတင်ချာအိုင်ကြီးခုနှစ်အိုင်ရှိတဲ့အတွက်ကြောင့်ခုနှစ်ခုတင်ချာကိုဟောမယ်ဒါအဘိဓာန်နဲ့တွဲလိုက်ရပါမယ်ဟရဟဲဟရပါဟောတာအရာက17တယ်ဗျာဟရခုနှစ်ပဲမဟုတ်ဘူးအတအတဘီမှာဟရဆိုသူရရပလဲဆိုရင်ခုနှစ်ဟရရပလဲမြင်းဟောတာအတနဲ့တူတယ်တဲ့နော်အတနဲ့တူတော့ခုနှစ်ခုတင်ချာပဲဟောတယ်နော်ဟုတ်လားဟရဘာလို့ခုနှစ်ခုတင်ချာနခုမမဘောကနဂါးရှင်မျိုးရှိလို့အဲ့ဒါဘောကအခွေကိုဘုဒ္ဓေနာကိစ္စတိတိဘုဇဂောတဲ့။နော်ဘုဒ္ဓေနာကိုယ်ကိုယ်ကောက်ကောက်ကိစ္စတိသွားကြလို့ဘုဇဂောဘုဇဂာမြည်တယ်တဲ့။နော်ဘောဂတရာတိနဂါးရှင်မျိုးရှိတဲ့အတွက်ကြောင့်ရှိကုတင်ကြောင်ဝတုဝတုညရှင်မျိုးရှိလို့နော်ဝတုညဘယ်နှမျိုးရှိလို့တော့ရှင်မင်းစအဲရှင်မျိုးရှိလို့မလို့တဲ့ရှစ်ခုတင်ချာကိုဟောတယ်နောက်တကဂဟဂဟဂျူပေါ့ဂျူကြီးကိုလုံးရှိတဲ့တနင်္ဂနွေအစားရှိတဲ့ဂျူကြီးကိုလုံးဆိုပြီးတော့နောက်ဂျူကိုလုံးရှိတဲ့အတွက်ကြောင့်ကိုခုတင်ချာကိုဟောမယ်နောက်တကဟာရအဲဒုဒ္ဒနဲ့ဆက်တဲ့မျိုးရှိလို့အဲ့ဒါအရုဒ္ဓကဆက်တဲ့မျိုးရှိတဲ့အတွက်ကြောင့်ဟရနောဆက်တဲ့တေချာကိုဟောတဲ့အက္ကအက္ကဒီသွားရလန်းနောဆက်နေရာဒီရှိလို့နောဆက်နေရာဒီရှိလို့ပေါ့ဤဆက်နေရာဒီရှိတဲ့အတွက်ကြောင့်နောအဲစက်ညဆိုတဲ့တင်ချာဟောမယ်ဒါဟူတော်တဲ့ဟောဒီစံကျမ်းမှာ
တင်ဂေတာတင်ချာတင်ဂေတာတင်ချာပေါင်း22မျိုးရှိတယ်လို့မှတ်တင်ဂေတာတင်ချာပေါင်းဘယ်လောက်တုံးဟဲ့22မျိုးပါဗျာ22မျိုးရှိတယ်လို့အဲ့လိုလေးမှတ်နောက်တကပါဒဆိုတာပါတော်ဝိညာဉ်ရောသတုထံသောဩပါတော်ဝိညာဉ်ရောသတုထံသောလို့မဆိုဘူးလားต้องมาเจอเออกาอถาเนาะชิลงบ่ဆိုရင်เออชิลงอักขระชิลงตะเปียอักขระชิลงตะเปียနော်၄ဘိုင်းတစ်ဘိုင်းပေါ့၄ဘုံတစ်ဘုံပေါ့ဤနော်၄ဘုံတစ်ဘုံအဲ့ဒါကိုပါဒလို့ခေါ်တာပေါ့နော်ပါဒလို့ခေါ်တယ်ပါဒဂါကြဗန္ဓတို့ရဲ့အပိုင်လေးတွေကြည့်လိုက်ပထမအဲဒီဂါထာပဲကြည့်တော့လေအခုဂါထာပဲကြည့်တော့အခုဂါထာပါတဲ့တော့ဝိညာဉ်ရောလောကတောတင်ညာဝိညာဉ်ရောလောကတောတင်ညာဒါတခုဝိညာဉ်ယသမုဒ္ဒောသုရတာဒီနံဒါနှစ်ပါးကြအဲ့ဒီမှာဖြတ်ခြင်းပြဝိညာဉ်ရောလောကတောတင်ညာသမုဒ္ဒောသုရတာဒီနံလို့အဲ့ဒီမှာကြတော့မပြတ်လို့ကိုမရဘူးเนาะမပြတ်လို့ကိုမရဘူးအဲ့ဒါကိုယတိလို့ခေါ်တာပေါ့ဥပဒတာဒီနာမှာပုံမှန်ချဒါတပါဒနော်ဒါဂါထာရဲ့ထက်ဝက်ပြီးတော့နော်ပုပ္ပတ္ထပါရောညေရောသတုကံတော့ဟောဒါတပိုက်တတိယပါဒရောက်တာပရိစေတော့ယတိဘဝေနော်ယတိစေတော့ယတိဘဝေဒါလို့မဟုတ်လားဟိမမဗျာเออยะติบวีมาตาตะไบเอริมาจ้ะတော့ပြီးသွားတော့ဒါ၄ပါးဒါရှိတဲ့ဂါထာတွေပေါ့၄ပါးဒါရှိတဲ့ဂါထာတွေအဲ့ဒါပါရောညေရောသတုကံတော့เนาะပါရောညေရောသတုကံတော့ဒီမှာဖြတ်ခြင်းလည်းဖြတ်လိုက်အောင်ပရိစေတော့ยะติบวีအဲ့ဒီကြမဖြတ်လို့ကိုမရပါရောညေယောသတုကံတော်ပရိစေတော်ယတိဘဝေ။ဩော်အဲ့ဒီကြတော့လုံးဝခဏရပ်တန့်ပြီးတော့နေရမယ်တဲ့။နောက်တော့မဆက်နဲ့။နော်ဂါထာရဲ့ထက်ဝက်မှာဖြတ်ကိုဖြတ်မှာနော်။အဆုံးသတ်မှာလည်းပဲဖြတ်ကိုဖြတ်မပြတ်လို့မရဘူး။အချီအချညီရတာပေါ့လေ။အချီအချညီရတာဟုတ်လားယေ။မှန်ပါဗျာအဲတမတာမုဒ္ဒာမတုလံဒါတပါရဘောတတဓမ္မကနုတ်တမံဒါတပါရအဘိဝါဒိယဘာတိတံဒါတပါရအဘိဓမ္မဒသင်္ဂဟံဒါတပါရဒါ၄ပါဒတက္ကထာဘော၄ပါဒကိုဘာလို့ခေါ်တော့တက္ကထာပါအဲတက္ကထာပြည့်မသွားဘူးလားဖြစ်သွားပါတယ်ဗเျอาตมะสังฆะมะรุลันติดาปฐมภาระตัตตะธรรมกนุฏฐะวันติดุติยภาระอภิวาริยะภาไตตันติตตติยยาอภิธรรมจะติงันติสสตรุุปฏถฐาะตัวภาระนะสตุฏฐะภาระนะกาถา4ภาระไม่ใช่มะล่ะใช่ပါတယ်ဗျาเออกาถาอี4บทจะพูดเพลือดาภาระลูกขอเด้เด้ဂါထာဤလေးဖို့တဖို့ပြည့်လို့ဘာလို့ဟဲ့အားလို့ခေါ်ပါအေးဂါထာလို့ခေါ်တယ်လေးတပိုင်းပေါ့နော်ပြောမယ်ဆိုရင်သမ္မာသမ္ဗုဒ္ဓမတုလံတတဓမ္မကနုတ်တမံအဲ့ရပြကုန်ပြဒါတဝက်ရှင်းပါတာအဘိဝါရိယဘာတိတ်တံအဘိဓမ္မဒသင်္ဂဟံဒါတော့ပါတာနော်ဒါနောက်ပါရမနေဘူးလားဒီပါတယ်ပဗါျာဒရဲ့လေးဖို့တဖို့ပြည့်လို့ဒါကိုဘာလို့ခေါ်တာတော့ပါဒလို့ခေါ်တယ်နော်ဘာလို့ခေါ်တော့ပပါါဒဒလို့လို့ခေါ်တယ်နော်ဗတိစီတော့ယတိဘဝေယတိစီတော့ယတိဘဝေမရွက်မပါဈေးငယ်ရန်တံပြီးတော့
နေခြင်းကိုယတိလို့ခေါ်တယ်နော်လျှပ်ပန်းလေးခွေနွယ်ဟောနော်လျှပ်ပန်းလေးခွေနွယ်ဟောဒါရကိုရနော်ဟုတ်ဘူးလားနွေမင်းတပေါင်းနေစိမ်ပြောင်းရအောင်တွေကြမြေခရရလေနော်အဲ့ဒါဆိုရင်ဒါတပါးတာမဟုတ်လားဟဲ့နအော်ဟာအဲနွေမင်းတပေါင်းနွေဥရအစားတပေါင်းလားနော်နွေမင်းတပေါင်းရအောင်တွေကြနှယုံလားရအောင်တွေကြနှယုံလားဆိုရင်ဒါလွန်းသွားနော်ဒါဘာဒေါသတက်မှာတော့ဒါဟဲ့ဘာဒေါသတက်ကာလကာကာလဝီတော်ဒီလာပြန်အဲစိတ်ကတာော်လဝိတော်ဒီဒေါသတက်သွားပြီဟုတ်လားဟဲ့မမကာပြလန်ဝိတော်ဒီဒေါသဟိုကဟဲ့တော့မပါဘူးလားတော့ဒီမှာကာလဝိတော်ဒီဒေါသမပါဘူးလားဟဲ့ပါပါရအပဲြန်ကာလဝိတော်ဒီဒေါသတက်သွားပြီနော်နာမယွပပသင်းငယ်ရတ်တပြီးတော့နေခြင်းဟာဒါယတိပဲတခြင်းဆိုတာပဲပြည့်ပြည့်ကြပြားဒီလင်္ကာဒီကျွတ်ပတ်ဒါပဲဖြစ်ဖြစ်သူ့ပါရတဲ့သူအဲဒွေဂျိုးတို့အဲတရီဂျိုးတို့နော်လေးဂျိုးတို့ဇလဝါးတွေမရှိဘူးလားယင်ရှိပါရဲ့ခင်ဗျာအဲဟောပြီနော်ဟောပြီဟောပြီမရှိတော့လားချိန်ပြုံးရကြဟောမရှိတော့အချိန်နေပြုံးရက်ဒီကြခဲ့တာသိရင်ပဲမို့ဘဒုသွက်တာဒါအဲဒါဘာခေါ်မလို့ဆိုတော့ဟဲ့ရှစ်လုံးဘွဲ့ခေါ်တာသိရင်ပဲမို့ဘဒုသွက်တာကိုရေးမို့ကိုတွေးခါကပြုသည်များသမှုတရားလက်ချက်ပါ။ဟောပြုသည်များပါတော့သသမှမုုတတရရားားလက်ချက်တကားလည်းမရှိအဲပြုသည်များသမှုတရားလက်ချက်ပါလို့ဒီလိုလေးမလာဘူးလားယင ဟာရဲ့ဗျ်အာဲဒါသမ္မာသမ္ဗုဒ္ဓမတုလံဟောနော်တတ္တဓမ္မဂနုဒ္ဓမဟောသူပါတာလေးတဲ့သူဘုရားဆက်ပြီးတော့သွားရွေးလို့ရပါမယ်။အမရပါဘူးခင်ဗျာဲဆုံးနေရပါလေလို့သွားလို့လို့မရဘူးတဲ့။သမ္မာသမ္ဗုဒ္ဓမတ္တသတ္တဓမ္မကထုံးဓမ္မဝိဝါရိယဗာတိတဗိဓမ္မတသင်္ဃဟံဆိုပြီးတော့ဓာရိုက်ကြီးလုံးလို့မရဘူး။ရက်ကိုရမယ်။သမ္မာသမ္ဗုဒ္ဓမတုလံဒီနေရာမှာတစ်ချက်ရက်ချင်ရ။သတ္တဓမ္မကနုဓမ္မအဲ့ဒီကြရတော့လုံးဝရရသမ္မာသမ္ဗုဒ္ဓမတုလံတတဓမ္မကနုဓမ္မဟောအဲ့ဒီကြတော့ရက်ကိုရပဲနော်တင်မဒါဂါထာရဲ့ထက်ဝက်မှာတစ်ချက်ရနဗိဝါရိယဘာသိတံအဘိဓမ္မာထသင်္ဃဟနော်ဈင်းငယ်ရတတ်နေခြင်းမရွတ်မပတ်ပဲနဲ့ဈင်းငယ်ရတတ်နေခြင်းကိုဒါယတိလို့ခေါ်ပါတယ်နော်အဲ့လိုယတိမပါဘူးဆိုရင်တော့ယတိဟိနာဒေါသတက်မှာပေါ့အလင်္ကာကြီးနဲ့ပြောမယ်ဆိုရင်တော့ယတိဟိနာဒေါသမတက်ဘူးလားဟေ့သိမှာရဲ့ဗျအာဲယတိဟိနာဒေါသတက်မယ်တဲ့ယတိဟိနာဒေါသတက်မှုရာအတွက်ဟုတ်လားဟေ့နော်ပရိစ္ဆေရောယတိဘဝေပရိစ္ဆေရောယတိဘဝေအဲ့ဒီဟာလေးကယတိရဲ့အဓိပ္ပာယ်ကိုဟောတယ်နော်ဟောပြီမို့လားနော်ယတိဆိုတာပါဌန္တယတိပါဠိတို့ရဲ့အဆုံးမှာရတ်တဲ့ခြင်းပါရမေဇယတိပါဠိတို့ရဲ့အလယ်မှာရတ်တဲ့ခြင်းအနှမျိုးရှိသွားတာမမျိုးပါခင်ဗျာနှမျိုးပါဌန္တယတိနော်တပါရသုံးရင်တခါရရင်တဲ့ဒါပါဒန္တယတိခေါ်တာပေါ့ပါရမေဇယတိပါရရဲ့အလဲမှာရက်တတ်မယ်ဆိုရင်လည်းဒါပါရမေဇယတိလို့နှစ်မျိုးဟုတ်ဘူးလားယေပါဟုတ်ဒပန္ါတယတိသင်္ချာကို
ပါရန္တယတိရဲ့သင်္ချာကိုပုတ်ထီးလေးတုံးကလေးတစ်ချောင်းရနော်တုံးကလေးတစ်ချောင်းရနော်တုံးကလေးတစ်ခုနော်ယတိပြဘုံနေတော့အဲ့ဒါလေးတွေ့လို့မနေရနေတော့ဂရုတဲ့ငါပို့တာလေနော်နောက်တကပုတ်ထီးဖြင့်တုံးတစ်ချောင်းနဲ့ရဒါပါရမေဇယတိလို့ခေါ်တယ်ပါရမေဇယတိပါရရဲ့အလယ်မှာပြတာပေါ့သာမာသာမုဒ္ဓမတုလံသာသဓမ္မဂနုတ်ဓမ္မအဲ့ဒီမှာသုံးနှစ်ချောင်းပြကုန်ကြဒါပါရမေဇယတိလို့ခေါ်တာပေါ့သာမာသာမုဒ္ဓမတုလံနော်ဒါပါရန္တယတိတပါရဆုံးလို့ယတိတစ်ချက်ပြတာနော်အဲတပါရဆုံးလို့ဘာလို့တာလဲယတိတအချက်ဖြစ်ပါတယ်ဲယတိတစ်ချက်ပြတာနော်ယတိတစ်ချက်မပြဘူးလားဖြစ်ပါတယ်ခင်ဗျာဓမ္မတံဗုဒ္ဓမတုလံတတ္တဓမ္မဂနုဓမ္မဘယ်လိုမို့လားယမမမဖြစ်ဓမ္မဂနုဓမ္မအဲ့ဒီကြတော့ပါရမေဇယတိနော်ပါရမေဇယတိကြတော့ပုတ်ထီးချပြီတော့နော်ပုတ်ထီးချပြီတော့ဘယ်လိုမို့လားလေးပါရမှာကွင်ပါရမစ္ဆာယတိကနှစ်ပါရပြီးတော့ခြနှစ်ပပါဘူးါเนาะရပြီတော့ကြပါမှန်ပါအဆုံးကြတော့ပါရအန္တယတိလို့သုံးကျင်သုံးတော့ဘဝမယတိနာဒေါသကြလာအောင်မယ်ဒီကတော့နှမျိုးပဲမှတ်ပါမှန်ပါဗျာပါတန္တယတိပါရတို့ရဲ့အဆုံးမှာယတိပါရမေဇယတိပါရတို့ရဲ့အလယ်ယတိဟောဘယ်နဲ့ယတိတော့နှစ်ခုပါဗျာနှစ်ခုနော်နှစ်ခုမနေဘူးလားမှန်ပါဟုဗတ်ျတာယ်ဒါရသွားပြီဟောပြီမို့လားไก่บี้ยอดีกาตาเยอธิเบยดาပြောดาဆိုราติบล่ะตีบาบีพเอี่ยติลุยินมีบีดาอเนแจกทาไปแล้วเนอาะสุยตดิดุติเยยาปาดาอสงเวปาดาเมษายตีบ่เนาะพี่ยเอาเดปฐมเยตติยาสตุฐาเยอาปาดันดาอีเวผิดตบาาดัปนาดบ่ามาเวตบาระตบาระซ้องบาดันดาบ่ตบาระซ้องนายเปียနော်ဆိုလိုတာကတော့အဆုံးကတော့လုံးဝပြမှာမလို့ဖဲထားခဲ့တာနမှန်ပော်ါအခုဆိုရင်ကဲဒီကုဏသမသာမုဒ္ဒဂါထာလေးပေါ့လေသမသာမုဒ္ဒမတုလံတတဓမ္မဂနုဓမ္မအဲ့ဒီနေရာမှာလုံးဝကိုဗျာကုန်ကြနော်အဘိဝါရိယာပါတိတံအဘိဓမ္မတသင်္ကဟံဒါပါရရဲ့အဲ့ဒါအဆုံးမဲ့နော်အကုန်လုံးတက္ကသလုံးရဲ့အဆုံးမှာလုံးဝပြသွားပြီ။ဓမ္မတမုဒ္ဒမတုလံဒါတပါဒဆုံးလို့ယတိတစ်ချက်ဖြတ်တာ။နော်တတဓမ္မဂနုဓမ္မဩတတဓမ္မဂနုဓမ္မဒီမှာတော့ဖြတ်ကိုဖြတ်ဒီမှာမဖြတ်လို့ရပါမလား?မရပါခင်ဗမျရာပါဘူးတဲ့ဒီမှာဖြတ်ကိုဖြတ်ရမှာဖြစ်ပါနော်ဖြတ်ကုန်ပြမှာဖြစ်တဲ့အတွက်ပါဒန္တယတိကိုတုံးလေးတစ်ချောင်းလိုမှတ်၏ဂျနမော်ပါရမေဇယတိကိုတုံးဂလေးတစ်ချောင်းလိုမှတ်ဟုတ်လားယမတုံးပလါေးခတစ်ချောင်းလိုမမှတ်ဘူးလားယင်ဗျာမပါရဲ့ခင်ဗျာမှတ်ပြီးတော့ဒါဂါထာပါပြီးသွားပြီတော့တဆယ်ပြီးသွားပါပြီခင်ဗျာတက်တက်ပြီးတော့ဆက်တဲ့ဘောဟအုဲ့တ်တလော့အခုလုံးမမိလိုက်လို့ကိုကိုချန်ခဲ့ရတာခင်ဗျာားကဦိုကမနေကြတဲ့ပြီးတော့ဟိုတစ်ပတ်ကပြီးသွားလေဆရာမကိုကမပြီးဘူးမပြီးတဲ့ပြီးလေးဟုတ်တော့ဟုတ်ပြီမမပပြီးြတီဲ့းပြဘီူးအမပြီးသေးပါဘူးခင်ဗျာအဲ့ဒကိုါမပြီးကိုဘူးအမဟုတ်ဆောက်ကဟုတ်အထက်ကြီးဆိုတော့လေဘာမှမရေးမှန်းထားအသေးကိုကဟုတ်ရှပိါပြီတော့ဒသနာရတနုဘာဝေနာသာပဲပြီးပြီဆိုလို့ဒီရမင်းသားတော်နေပါခဲ့နဲ့ဒီပြီးလဆိိုုပဲရညန်နေသနေ့တနော့ဆာပါတယ်ခင်ဗျာမပြီးသေးဘူးဟုတ်တယ်နာရပုံစံမှာနံပါတ်၈ဂါထာရဲ့ပုံစံပဲလေ
နော်ဥဒါရုံခေါ်တာပေါ့နော်ဓာတနာရတနုဘာဝေနနိဗ္ဗာဒဂေရာသီနတယံသနတာဝိမယသနဏီတញ្ញတာနောက်ကဟိုမှာကရိဆိုတဲ့တန်ရုပ်အက္ခရာနော်တញ្ញတာအဲ့ကဒါလေးရတိော့ပြောယသွားတယ်ဒုက္ခနာနုရင်စေယတိကဲ့အ내ဆုံးအယံသနတာသောအယံသနတာဤလူအပေါင်းသည်ခင်ဗျားဆိုလိုက်ရမလားခင်ဗျာသို့ဘာသာသူရဆိုလိုက်ပါမခင်ဗျာအယံဇနတာဤနတ်လူအပေါင်းသည်ဇိနတာမြတ်စွာဘုရားဤတသနာရတ္တညုဘဝေနိဖူးမြော့ခြင်း၌အရာတာကိုအဖန်တလဲလဲခံစားခြင်း၌နိဗ္ဗာဒဂေတာအစဉ်မပြတ်ဖြစ်တတ်သောကံ့ညီခြင်းသဘောရှိသည့်ဘဝတိဖြစ်၏ဇိနတာမြတ်စွာဘုရားဤဝိမယဇနန်ဤအဘဝတရေမဖြစ်ဘူးမြဲဖြစ်သောဝအဘဝတရေကိုဖြစ်စေတတ်သောတင်ညာတတင်ညာတာကောင်းစွာဆောင်စည်းတော်မူအပ်သောကရိယာကိုမူယာနှုတ်မူယာတော်သည်ကံစနကံအဖယ်မြည်သောနတ်လူအပေါင်းကိုနာနုရင်စယတိနုကိုရော၌တတ်ခြင်းကိုမပြုဘဲရှိပါအန်ဤအနုရင်စတိဧဝကိုရော၌တတ်ခြင်းကိုပြုသည်သာလျှင်ဒီပါဗျာကအဘယ်မိသူနတ်နဲ့လူကိုနာနုရင်စယတိနုအဘန္တလဲလဲနောမနစ်သက်စီပဲရှိပါအာနိဟာနာနုရင်စယတိဝအဘန္တလဲလဲဆွဲမဲ့စေနိုင်သည်သာတိနာဒတနာရတ္တ ानु ဘာဝေဝနီနာဒတနာရတ္တ ानु ဘာဝနီဒတနာရတ္တ ानु ဘာဝနီဂါထာနော်အဲ့ဒီဂါထာဟာနံပါတ်8ဂါထာဘာတော့ပရိနံပါပတ်ါ၈ရဏိတန်ယောဂီဟောနော်ပရိနောင်တော်ဝါနောပြတော်ဗာရာတိတံယောဂီတတ္တိယသတုဋ္ဌဟူသောတမဗာရာ၏အစပြတော်တံယုတ်အခရာကြောင့်နောဗာရာတိတံယောဂီဒုတိယဒုတသိယတုစဋ္ဌတုထဟူသောဒုတိယယောဒုတိယသတုဋ္ဌဟူသောတမဗာရာ၏အစပြတော်အစဒုတိယဘာရရဲ့အစသတုဒ္ဓဘာရရဲ့အစเนาะအခုဆိုရင်ကရိယာမှာကြည့်ကရိယာနုเนาะကရိကရိကရိကာကြီးနဲ့ရာကောင်းနဲ့ဆန့်ထားတာအဲ့ဒါတာယောဝခရာသတုဒ္ဓဘာရရဲ့အစတင်ညတဟိုမှာတင်ညတမှာကြည့်ဟိုအမှန်တင်ညတက်เนาะတင်ညတက်လို့ဒီလိုလာမှာပေါ့နော်တကယ်လို့ဒါသာပါရဆုံးနေလို့ပါရန္တကရုတော့ယူထားတာနောက်ကတန်ယုံနှောင်းလို့ရှိရင်ဒါကရုပဲနော်နောက်ကတန်ယုံနှောင်းလို့ရှိရင်တာဝန်ဘူတိဘာလို့ယူရမှာတော့ဘုရားလို့ယူရမှာအဲကရုလို့ယူရမှာနော်ကရုလို့ယူရမှာဒါပေမဲ့ဒီမှာကြတော့အဲကရုပြစ်ပါလေရဲ့နဲ့တန်ယောဂာတိနော်ဂရုပြက်ပါလေရဲ့နဲ့ဒီမှာဘာလို့ယူရမှာတော့မဟုတ်လားလဟုတ်ဟတယ်ုယူလိရုမှာယူပါလို့နော်လဟုလို့ယူရမယ်လို့ပုံစံကုန်မပြဘူးလားဟဲ့ကြားပါတယ်ခင်ဗျာအဲယောဂရုကကရောအကျဉ်ဂရုအခရာတိအတ္ထိရှိဤတောတာတော့ဗောဗျာတာတော့ထိုဂရုအခရာကိုနော်တာယုံနှောင်းတဲ့အတွက်ကြောင့်ကရုအခရာကုကွာဒီအကျိုးသောအရာ၌လဟု၍ဝိညာယောတိအီဟောဝိညာယောတိအီအဲ့ဒါလဟုလို့ပဲယူပါလို့သိပါတဲ့လဟုလို့ယူဖို့ရသိတယ်လဟုလို့သိပါလို့မပြောဘူးလားတော့ပါတယ်ဗโျอา้ละหุโลอยู่ผู้อย่าติบาลุไม่เปล่าล่ะเฮ้
ပြောပါတယ်ဖြစ်ဒပါါတဖယ်ြင့်ဒသနာရတ္တ ानु ဘောဝဏီနိဗ္ဗာဒခေရတောသိညတယံဇနာတာဝိမယဇနနီတញ្ញတဟောအဲ့ဒီမှာဖြာတញ្ញတကရိယာတလို့လားမှာနော်ဒါမှပန်ေပမဲ့ါယတိယဖြာတာမှာတញ្ញတကရိယာတញ្ញတကရိယာမြတ်စွာဘုရားဤကောင်းစွာဆောစင်စည်းအပ်သောကိုအမူရာနှုတ်အမူရာတော်သည်မြတ်စွာဘုရားဣန္ဒြိယတံပတ္တိဣန္ဒြိယတံဝရတိလနှင့်ပြည့်စုံတာဘောနောဣန္ဒြိယတံဝရတိလနှင့်ပြည့်စုံတာနောကရိယာအမူအရာဘောကံအဘယ်မိသူနာနေလူကိုနာနုရင်စယတိနုမစွဲလံမတည့်တဲ့စီပဲရှိပါအာနီအာမညက်တဲ့မသားရပဲပဲရှိတယ်မလို့အေးအဲ့ဒါပုံစံပြတဲ့ဂါထာဒါကြောင့်နော်အဲနံပါတ်8ဂါထာရဲ့ပုံစံဆိုရင်ဘာတုံးမကူပါလားအဲနံပါတ်2နံပါတ်9ဂါထာပရိပါရတိတံယောဂီဒါတော့သူကအတိတ်ပဲကိုပြတာပေါ့နော်ပရိပါရတိတံယောဂီဂါထာယတံယောဂာရိဂရုအက္ခရာကိုအချို့နေရာမှာလဟုလို့ယူရမယ်လို့မှတ်လဟုလို့ယူရပုံပြဂါထာဂရုပြပါလည်းရဲ့လဟုဟုယူရမည်နော်ပုံစံပြဂါထာဆိုရင်တတနာနုဘာဝနေရေယူရမယ်လို့ပြဆိုတဲ့ဂါထာဆိုရင်နံပါတ်8ဂါထာကိုရေနော်နံပါတ်8ဂါထာဒါပါဠိတော်၎င်းအနဲ့တော်၎င်းအနော်ပါဠိအနဲ့ဓမျိုးမျိုးမေးလိုက်မယ်မနော်နောက်ပြီးတော့အထောက်အကျတစ်ခုအနေနဲ့မှတ်ပါတော့ပရိပါဒတိတံယောဂီယောဘောဘောဂရုကကရောလဟုတာကွာစီဝိညာဉ်ယောဇရုဒာဟရဏယထာပုံစံအဲ့ဒီမှာပါတဲ့နံပါတ်9ဂါထာပါပုံစံပါတော့နကူကတအော့ဲနံပါတ်9ဂါထာပါတဲ့နော်ဝိသမပါဒဆိုတာပါတဲ့ပါတော့ပထမပါတာပထအမနဲ့ဲတပတိထယမပါနတာဲ့တတိယပါဒဒါဝိသမဟအောမလာသမပါဒဆိုတာကဒုဒတုိတယိယနဲ့သတ္တုထနပါတာဲ့ပါဒုတိယနဲ့စတုတ္ထာသူကတော့ဂိုင်းရကြိုက်ကုန်နေရနော်ပထမနဲ့တတိယဂိုင်းရဖောက်ချင်ဖောက်သူပြောတဲ့ဟာဖောက်ချင်ဖောက်လို့ရသေးတယ်ဟိုကဖောက်လို့ကုန်မရဘူးဒီမှာဆိုရင်စတုတ္ထပါဒအစနဲ့တတိယပါဒအဆုံးอ๋อปงซามาปงซามาอืเวมเมยะธนณีติญญะตะอ๋อไอ้นี่มาปาระล้วยละเอดีไหมติญญะตะหรือเวยติยะปะมาตวาอูเนาะเยอะไปแต่ไหตมัวเออปะตวาเดกริยานุกันนานุรินเสยตินอกมากริโซเรหาเลยไม่ด้วยอูล่ะดีตไหัมนโเยนี่ยอักขระเลยตันโยอักขระเจ้าชื่อยะตะတဟာနောနောက်ကတန်ယောအခရာနောက်နဲ့အတွက်ကြောင့်တကိုဂရုလို့ယူရမှာကိုဒီနေရာမှာဂရုလို့မယူပါနဲ့တဲ့နော်အဲဂရုပဲပြတ်တော်လည်းပဲလဟုလို့မှတ်ပြီးတော့ဆန်းစစ်ရမယ်အဲ့ဒါကိုပြောတာနော်တန်ယောဂါရီဂရုပဲဖြစ်တော်နဲ့လဟု၍သာယူပြီးဆန်းစစ်ရမည်အဲဒီဂါထာပြောတယ်မမိပြီလားမမိပါဘူး။တန်ယောဂါရီဂရုပင်ဖြစ်တော်လဲဤသာဘောကွာဝိမယဇနနီတញ្ញတနေလိုတဲ့လဲပါမှာပါလေဝိမယဇနနီတញ្ញတကရိယာနုကံနာနုရင်စယတိရင်စေယတိနော
သမဘာရအစသမဘာရသမဘာရအစသဒဒုါဋရ္ဌောလေးထည့်အောင်လို့ကြပဲရမှာမယ်အမသဒုဋ္ဌသမဘာရအစကရိဟုအဲอအืယมုအတန်ရုပ်အက္ခရာရှိပါတော်လဲတန်ရုပ်အက္ခရာရှိပါတော်လဲတန်ရုပ်အက္ခရာကြောင့်ပေါ့လေတန်ရုပ်အက္ခရာကြောင့်ကရုဟုယူတဲ့တော်လဲအဲ့လိုတည်းပြည့်စုံရဲ့ဆိုမှာတန်ရုပ်အက္ခရာကြောင့်နော်အဲဝိဓမ္မတတ္တိယပါဒအစဝိဓမ္မတတ္တိယပါဒအစအဆုံးပေါ့လေသူကအဆုံးနေတာနော်ဝိဓမ္မတတ္တိယပါဒအဆုံးမေတ္တာယခရာကိုတာယခရာကိုကရုယူတဲ့တော်လဲကရုယူတဲ့တော်လဲကရုယူတဲ့တော်လဲလဟုဟူ၍သာလဟုဟူ၍သာမယူ၍မယူ၍စမ်းစစ်ရမည်ဟောလဟုရွေးပါတော့ဟဲ့ဆမ်းမယူရအာဲဆမ်းစမ်းစစ်ရမည်လဟုလို့မှတ်ရမယ်လို့ပြောတာနော်အဲဟိုတကာရတာကရုလဟုဟောအဲ့ဒီဟာယူရပုံလေနော်တော်မူမူတို့ရဲ့အငယ်ဘွားနေကြနော်ဟုတ်ပြီသာရသွားရင်ရသွားပြီပေါ့ဒါလေးပဲကဲဟုတ်လားရေနမပြအဲဒီကတာအဲအဲပထမအဲပထမပါဒပါရှိတာပထမပါဒမှာလည်းရှိတဏ္ဍာမှာပြောတာတတိယပါဒအဲ့တခုမှာမရှိသင်္ကေတအနဲ့ကရိဲဉာဏ်ကြရှိပတဲယ်တော့သန္ဓေပြမမမမအေးဟုတ်ပါပြီဒါပါပဲကဲနော်နောက်တကဝိညာဉ်လောကတောတင်ညာသမုဒ္ဒောဒုရတဒိဏခုဏတာဘာပြောတာတင်္ကေတတင်ချာနဲ့ပါဒပါဒဖျက်ရမှာနဲ့အယတိဖျက်ဲရတင်္ကေပတါဒတင်ချာနဲ့ဘာတို့လားယပတါိဒသမရုဲ့ဒ္ဒအမဓိပ္ပိာယ်ပတြပါတာသံဃုအဲသံဃုပါဗျာအသင်္ကဲေဝတိညာဉ်လောကတင်ညာနော်သမုဒ္ဒောသူရတဒိဏတင်္ကေတတင်ချာလေပါရောညေယောစတုဂံသောဟောပပါါဒရညရေဲ့လက္ခဏာအလကနာဟောပါရရဲ့လက္ခဏာကိုညာပရိစ္ဆေသောယတိဘဝေယတိယအဓိပ္ပာယ်ကိုပြတယ်ယတိယပါတော့ဒိဗေပါဗျာအဲယတိယအဓိပ္ပာယ်ကိုပြတယ်နော်ဘာကိုပြတာတော့ယတိယအဓိပ္ပအာယ်ပါဲဗျာယတိယအဓိပ္ပာယ်ကိုပြတယ်ကဲဒါခုနရှင်းပြခဲ့ပြီပြီးပြီမဟုတ်လားအမအရှင်းပြပါဗျာအဲရှင်းပြီးသွားပြီရှင်းပြီးတော့ဟင်ပြီးရောဘောဟုတ်လားဟဲ့မှန်ပါပြီအဲပြီးပြီခုနသမ္မာသမ္ဗုဒ္ဓမဇ္ဈိလံဂါထာနဲ့နော်ဝိနည်းပါဠိယနော်သမ္မာသမ္ဗုဒ္ဓမဇ္ဈိလဂါထာပဏာမပြဂါထာမဟုတ်လားမမအမနာနဲ့ပြင်မြင်ပါဗျာအဲပဏာမနဲ့ပဋိညာဉ်နော်ပဏာမနဲ့ပဋိညာဉ်ကိုကြားတဲ့ဂါထာအဲဒီဂါထာနော်တေထံဒီလောကမဟိတံအဘိဝိနည်းယက္ခံဟောအဲ့ဒါပဲရတာ
သတ္တန်ဒီလောကမိတ္တံဘိဝန္တိယက္ခံဒက္ခံဒီလောကကစီရယဘိဝန္တိယက္ခံရာဒီနာကဟစာီအရဲ့ယဒါပဲရတော့ဟာကစီရယစီစာရမဒီကစီရယဘယ်ကြောင်တန်ဒီရစာကစီနေရလဲဟုတ်တယ်ရဟုတ်လားကစီရစာလေဟုတ်တယ်ကစီရတော့ဒီဟအဲခုလောကမှာကဟိစီတရဘစီလာကစီရိုစာရာမလေးဒီလိုနော်ဒီအာသစ်ခံဒီလောကမှာဖြစ်တယ်ແນ່ຫໍບີເດດັນດີໂລກາມະຫິດາວິວັນດີຍະກດັີນໂອເຄສາທະມາມາມາເລອະວິວັນດີໂລເອລາດີອະລິກາຕາໂລນິໂລອະຈີດານີ້ເມີບາໄປໂລກິນຍະກແຫັນມດິດທາປົກຍະສີດີແຫມອະວິວັນດີຍະດັບຍະສີດີເອຈັ່ງລາເມີບາໄປໂລແຫມกายยะจิบะเวปาทันทะยะจิติงกิตาวิยะบะเนาะเอาบีเอาบีเอไรนี่หนองจะโกหกโกซ้ําเสร็จจ้ะเนาะปีแก่ได้เนี่ยก็บาอสิกายเอไรมาเมื้อได้อยู่ได้สักคำหนึ่งเพียงนะฮะสักคำหนึ่งเพียงเสร็จตามาเมื้อรออาตาตานี่รอสาจาระน่ะตีลักขันลงว่าเสียเนาะใต้เสด็จกาจาพระธรรมเยตมะมัตตะตมะวุฒังวีตมะสาวนี่กว่ัานมาตหีารอาุปนั่นแหละคือนับแต่จะบีบีนับสติกันเลยนับสติใช่ไหมสติเอ้นับแต่จะสาตีว่าสติตีว่าสุไลเนี่ยพี่อ่ะกาตาสองมือธรรมกาตาอีลักษณะเปียธรรมนั่นนั่นก็ว่าเลยมัตตะธรรมมัตตะธรรมวุฒังวิตมังสาปรันติดาเนาะติดาธรรมลักษณะโดปาตาสัตตารอยตตันธรรมว่าพี่อ่ะโพฏฐังกาตาติตมิงสะตมะกาตาละกองอัฏฐตมิงสะอัฏฐตมะกาตาละกองอัปปรันตมะอัฏฐตมะมาตะบาโตตมิงสะวิตมะกาตาละกองอิติอีโตติดาตงวะอภิชิติโตติตุทุตงวะโตกาตาโตนิยัตตะอุตตะตะอจิงกาตาอีสัตตารอ4บากงโตปาฏะโตติลักขณะโตไกรกรุละหุอักขระหุสุอัตโตมัจจังอาภิตมะตุโกอิတံဝုတ္တံထုကာရာတိတမံတမကာရာမိဤပါဗျာတမန်တမဂါထာမိနော်ခိုင်းလက္ခဏာတူညီလို့ရှိရပါတော့တမကမကာရာဂါထာဘယ်နှမျိုးတဲ့တော့၃မျိုဂးပါါထာ3မျိုးဟဂါထုာဘယ်နှမျိုးတဲ့တော့၃မျိုးပါဂါထာ3မျိုးတဲ့ဂါထာ3မျိုးဟောဒီဂါထာပြောတာဟောအဒီဂါထာဖြင့်ဝဏ္ဏဝုဒ္ဓိဂါထာတွေကိုပြောတာเนาะဝဏ္ဏဝုဒ္ဓိဂါထာတို့ရဲ့လက္ခဏာကိုပြောမှာပေါ့เนาะဝဏ္ဏဝုဒ္ဓိသံလာဂါထာတွေဟာတဲ့အကျဉ်းချုပ်ပါဖြင့်သမဂါထာအဒ္ဒသမဂါထာဝိသမဂါထာဆိုပြီးတော့ဂါထာအပြဘယ်နှပါသုံးပပါါပါဂါထာအပြ3ပါဒီဂါထာလည်းပါဠိရောအနယ်ရောမေးပါပြီတော့เนาะသောသမဂါထာယေအာဒသမဂါထာယေဝိသမဂါထာယေဂါထာအပြ3ပါဂါထာအပြဘယ်နှပါလို့ဟိသုံးသပုါံးပပါါပါတဲ့အဲ့ဒီထို3ပါတဲ့ကမာထို3ပါတို့တွင်နော်အဲ့ဒီ3ပါးတည်းရမှာဟောအဲခုဏတို့ကယတံဒုဂါတာကိုတမံတမဂါထာမိတဲ့တမံတမဂါထာမိဂိုင်းကရုလဝါဖြင့်ဒူတာကိုတမဂါထာနော်တမဂါထာလို့မပြောလိုက်ဘူးလားမြမဆရပာြလိောုပလိုက်တဲ့ဩဂါတာပါဆက်ဖတ်လိုက်ယယတယတံတိမိ
ยะตาอัญจิเมทุจิเนมาะาเรียนี่อะไรบาบาเนี่ยยะอัตตาตมะยะตายะตันตุอัตตมะวุตมะขาดาดูอิตโพธิเปลักขณะปะขาดายะตันติเมนะทุติโยตติเยนะติโมตโมตะตะทะตะทะตมะมิญญันตุเปญนะเปญนะลักขณะปาฏิกันมาเพียยะตะวุตตะอะคิงขาดาอิอันติเมนะအဆုံးဖြစ်သောစတုဒ္ဓဘာသာနှင့်ဒုတိယဒုတိယဘာသာသည်သမောတူ၏တတိယနာတတိယဘာသာနှင့်အာတိမောပထမဘာသာသည်သမောတူ၏တန်ဝုဒ္ဒံထုခာတာသည်အတ္တတမအတ္တတမခာတာမိ၏တုသမခာတာအတ္တတမခာတာတို့မှတပဝိသမခာတာကိုဆိုဝံဣညာသမခာတာအတ္တတမခာတာတို့မှတပသောဝိသမခာတာသည်ပိဏလက္ခဏာပါတိကံပြသောလက္ခဏာရှိသောပါဒတို့နှင့်ရှင်၏ပါဗျာเออโอ้วีกาย4บาตาลงไกลกรุละหุลักษณะตุโรกาถาตาตมะกาถาลูกขอเด้ครับครับเออเนาะปฐมบาระเนี่ยตติยบาระดุติยบาระเนี่ยสตุฎฐบาถาครับไกลกรุละหุลักษณะตุโรกาถาติอัตตตมกาถาเนาะอุมาตติยบาระบ่เนาะปฐมบาระเนี่ยตติยบาระปฐมบาระเนี่ยบาระตตตติยยปฏิยปาระนอกจากดุติยบาระเนี่ยสตุฏฐบาระครับไกครับลกรุแล้วละหุอ๋อไกลกรุละหุลักษณะตูนี่เว้ยส่วนอัตตตมกาถาบากาถาลูกก็มาแล้วอัตตาตมะคาถเอา้ตะกะ4บาถาลงไกลกรุละหุลักษณะตูเมส่วนเนาะบาแล้วตรงนี้ตมะปาฏะตุยตมะคาถาฮะตุตเอมะตูยมะบาะกาถาลงตมะกาถมาะคาถาฮะตมะใช่กมาะถาဘာမအိတ်နဲ့ထက်သဘာဂရနော်ဟောတော်မလိုက်ဘာမနေနော်အဲ့ကလေးအဲ့လေးပါတာတော့ဂိုင်းကရုလဟုလက္ခဏာတူရင်မာသကဘာမဂာရတာမတူရင်ဝိသသမဘာာကဂရဝိသမာကဒအဲဝိသမဂါထာနိမမအဲဝိသမဂါထာနော်ဘာမဂိုင်းကရုလဟုလက္ခဏာမတူရင်ဘာဂါထာတော့ဝိသမကာအဲဝိသမဂါထာသဘောပေါက်ပြီလားအဝါပါလေဗျအာဲပေါက်ပါအဲ့ဒီမှာကျွန်တော်ဘယ်လိုရေးထားတာဒီမှာကသမဂါထာမိဘုံက၄ပါးတလုံးဂိုင်းကရုလဟုအခ္ခရာဟုသောလက္ခဏာအဖြစ်သူသောဂါထာသည်သမဂါထာမိပါသည်အနောဲက်အတ္တသမဂါထာမိဘုံကပထမပါးတနှင့်တတိယပါးတဒုတိယပါးတနှင့်စတုတ္ထပါးတတို့၏ကံကရုလဟုသောလက္ခဏာအားဖြင့်တူသောဂါထာသည်အတ္တသမဂါထာမြည်ပါသည်ဝိသမဂါထာမြည်ပုံကတော့၄ပါးသာလုံးကံကရုလဟုဟုသောလက္ခဏာအားဖြင့်မတူသောဂါထာသည်ဝိသမဂါထာမြည်ပါသည်ပါဗျအာဲဝိသမဂါထာဒီလိုမဟုတ်လားမှန်ပါဗျာเออตมะกาถาวิธมะกาถาตมะวิธมะตะโลมุหล่ะမှန်ပါဗျเอาอตมะกาถาวิธมะกาถาเออวิยะตมะวิธมะตะโลมุหล่ะမှန်ပါဗျာเออโอ้วีเอวิยะบ่မှန်ပအါဲ့ဗျာဆက်တဲ့ဘာလို့ဆက်တဲ့ဆက်နေကတွဲရဲ့မှန်ပါနော်ဂါထာအမျိုးအစဆိုရင်ဘယ်နှမျိုးတော့ဟဲ့သုံးမျိုးပါဗျာအသုဲံးပါသုဗံျးာမျိုးကဘာတွေတော့သမသမဂါထာဂါထာသမဂိဂါထာသမဂါထသာမဂါထာနော်ရေးတာစာရေးတာဒါမှသေးတာပါလေဗျာเออวีธรรมติปาเยดาจา
မှန်ပါဗမျာမဲမဲရေးလို့ရပါမလားညီလေးမြင်ရပါဗျာရေးမှတိစပ်ပေါ့နော်မတှန်ပိါစဗပ်ျမာှတ်ချက်တိစပ်ကြနော်อืมရေးမှမှမှဟုတ်လတာင်ရပေါတင်ပအါမှတ်တည်းရေးချက်ပြောတွတ်တို့တဲ့ဉာဏ်ပညာမတည်းရေးချက်အပြောတွတ်တို့တဲ့ပါတယ်တို့ဟိဉာဏ်ပညဉာပါဗျာာဏ်ပညာတဲ့မှတ်တာတည်းသာတော့ပြန်ကြည့်လို့ရတော့ဒီနချက်ော်အဲ့လိုမဟုတ်လမားတည်းရေးချက်ပါဗျာမတည်းရေးချက်ဟုတ်တယ်မတည်းရေးချက်ပြောပါလေဗျာအပြောတွေ့အအပြပြောောနဲ့တွေ့ရမယ်လေမြုံစည်းစည်းလုံးမတအပည်ြောကြည့်အပြောတွေ့တို့တဲ့ဉာဏ်ပညာအဲတို့တဲ့ဉညာဏ်ာပညညာာမှန်ပါဗျာဟုတ်လားမမမမတင်ပါဗျာမမပါဗျာဟုတ်ပါအဲ I going နော်ဟုတ်ပါဗျာမတ်တေးရေးချက်အပြောတွက်တိုးတဲ့ဉာဏ်ပညာဟုတ်ဘူးလားဟုတ်ပအါဗျဲာဒါဘောကာမတိုင်ဆိုရင်တော့ပြေးတက်ပြီးတိုးပြီးတော့နော်မတ်တိုင်ဆိုရင်ကောလူမစည်းရဘူးလားဟုတ်တယ်မလားမတ်တိုင်ပြေးတက်တော့ရောမတ်တိုင်ကိုပြေးပြီးမှတက်မှာကားမင်းနော်ဟုတ်လားဒီလိုလေးမှတ်တာဗောဟောတယ်မလားဟဲ့အဲဂိုင်ပြီးရောပြီးရောနော်ပြီးပြီးရောဒီလိုမဟုတ်လားမမပြဂိုင်ဟောပြီပြီးရောပြီးကြောဒါပဲဟုတ်လားနော်ဆတ်သုံးပါဘာဒမေကက္ခရာရဘအမစာအပြား26ပါပါဒမိကခရာရဘယာဝစပိတတတတခရာအပဝေနောပဝေပါတိဟိတံစန္ဒံနာနာနာမောတိတံတတောဧကခရံတလုံးသောအခရာရှိသောပါဒံပါဒကိုအာရဘအစပြု၏ယာဝအချင်းများလောစပိတတစပိတတခရာ26လုံးသောအခရာရှိသောပါဒတို့သည်တန်တိရှိကုန်ဤတာဝထုံများလောဝိတေဟိဖြစ်ကုန်သောပါဒေဟိပါဒတို့ဖြင့်ယံစံတံအကျင့်စံသည်ယတ္တောယတ္တမအကျင့်ကြောင့်ဘဝေဖြစ်၏တတ္တောတတ္တမထို့ကြောင့်တန်စံတံထိုစံကိုဝါထိုစံသည်နာနာနာမောဋ္ဌိတံအထူးထူးသောအမည်တို့ဖြင့်ဆိုအပ်၏ဝါအထူးထူးသောအမည်တို့ဖြင့်ထင်ရှား၏ပါဗျာအဲဝဏ္ဏဝတိစာအပြားနဲ့အမည်ပေါ့ဟုတ်လားမမပါအဲပါဒမိကက္ခရာရဘနော်ပါဒမိကက္ခရာရဘဆိုတဲ့ဂါထာစာအပြားနဲ့စံတို့ရဲ့အမည်ကိုပြတဲ့ဂါထာစာအပြားနဲ့ပါတော့စံတို့ရဲ့အမည်ပါဗျเาออสันตุเยอมีรีကိုပြဆိုလဲပါတော့ဂါဂါထထာာပဂါါဗျาထာสันပြเนี่ยสันตุเยอมีကိုပြဆိုပါတယ်ဂါထာပြဆိုသည်ပါတော့ဂါထာဂပါါဗထျာาပါเอ้အဲ့ဒီဂါထာအရာတဲ့เนาะဝဏ္ဏဥတိสันติတလုံးဘွဲမှာစပြီး26လုံးဘွဲအထိ26မျိုးအဲ့ဒါပြရမှာပဲเนาะ26မျိုးမပြဘူးလားပြအပါဲဗျာ26မျိုးပြမယ်ဘယ်နှမျိုးပြမှာတော့ဟဲ့26မျိုးအဲ26မျိုးเนาะအဲ့ဒီအိလိုက်တိုင်းထားခဲ့ပြီးရောဟောရေဟုတ်ပြီဟုတ်ပြီ
ဟဲ့ဟုတ်ပြီတလုံးဘွဲရနေစားပြီးတော့ဘယ်တိအောင်လဲတော့26ပါဗျာ26တိအောင်26မျိုးတဲ့ဟောကဲညနေတော့ဘယ်လိုရေးတာဖတ်စမ်းဟဲ့ဖတ်စမ်းဟဲ့ဟမ်အပြား26ပါဩတ္တာစံအစ္ဆုတ်တာစံမစ္ဆာစံအတိဋ္ဌာစံအဲ့ဒသါူမပတတုိဋ္ံးဌပာါစံအဲ့ဒါမဟုတ်ပါဘူးဟောပါပါပါကိုပြောနေရတာငါဒုက္ခနှလုံးလုံးဟုတ်ကဲ့သမာဓိကိုမရဘူးဟောဒီကလေးနော်နေတော့ပါလိုက်တာတမိယလေမစ္ဆာပြန်ဆိုလိုက်မယ်ဗျာစံပြ26ပါဩတ္တာစံအစ္ဆုတ္တာစံမစ္ဆာစံပဋိဋ္ဌာစံသူပဋိဋ္ဌာစံကာယတ္တိစံဟုတ်လားကာယတ္တိစံအုံနီစံအနုထုပစံဗျာဟတ္တိစံပန္တိစံတုထုပစံသကတိစံအတိသကတိစံတက္ကရီနော်တက္ကရီစံအတိတက္ကရီစံအဋ္ဌိစံအတိအဋ္ဌိစံထုတိစံအတိထုတိစံတတိစံပကတိစံအာကတိစံဝိကတိစံတံကတိစံအတိကတိစံဩကတိစံပါဗျာဟောပြီဥပဒိစာလို့ဘယ်နှပါတော့26ပါဗျာ26ပါမပြောဘူးလားကြားပါတယ26မျိုးတော့နော်တလုံးဘွဲကနေစပြီး26လုံးဘွဲတိအောင်ဘဘကြဝဏဝုဒ္ဓိကာတာမျိုးတွေတွေ့နေမယ်နော်ဘယ်မှာတွေ့မှာတော့ဘုနာဝတိကဝဏဝုဒ္ဓိကာတာမျိုးတွေနော်ဘယ်မှာတွေ့မလဲဘုနာဝဝတိကဝဏဝုဒ္ဓိကာတာမျိုးတွေကြတော့တွေ့ပါလိမ့်မယ်တဲ့ဘဘကနေစပြီနော်မှန်ပါဟုတ်ပြီဟုတ်ပြီအဲ့ဒါ26မျိုးရှိတဲ့အကြောင်းကိုသူကပြောတဲ့ဘာသာပေါ့ဗျာနော်အချက်ပါစာ26လုံးနော်26လုံးဒါအရေးအတွက်ဒီနဲ့ပြောတာဟုတ်လားမမနော်အရေးအတွက်ဒီနဲ့ပြောတာလေဘုဘမကြသုံးပါလိမ့်မယ်နော်မမဥဒ္ဒါသံနော်ဥဒ္ဒါသံဥဒ္ဒါသတဲ့ရှေ့ဆုံးက5မျိုးနော်ဥဒ္ဒါသနဲ့ရှေ့ဆုံးက5မျိုးပေါ့နော်5မျိုးဝိကတိသတဲ့ဝိကတိရပဲရတာနော2023နော်သူ23ပါ23မတင်ဝိ23ကတိသဘယ်မှာလဲ23ပါ23လုံးပွဲ2323ပဝိကတိါကျင်းပါဝဗိျာကတိ23သ23လုံးမဟုတ်လားဟုတ်ပမါှန်ပပါါဗျဗာျာဝိကတိရဝိကတိသတဲ့စံလေးမျိုးကျင်းပါနော်မှတ်ကထျင်းာပတါော့ဥဒ္ဒါသတော့ရှေ့စံ5မျိုးနဲ့ဩဒ္ဒါသတော့ဆိုတော့ဩဒ္ဒါသံအစ္ဆုဒ္ဒါသံမစ္စာအတိတ်ကမစ္စာသဥပံဒေပဋိဋ္ဌာသံဥပဒေသသုံးပဋိဋ္ဌာသံဆိုဘယ်နှမျိုးတော့ငါမျိ5ုးမပျိါုးဗျတော့5မျိုးမနေဘူးလားမှန်ဒီပပါါဗလျို့ာနေ5မျိုးနေတယ်ကလေးတို့ရဲ့ဘယ်နှမမျိုးနေတော့ငါမျိုးနေပါအဲ့ဒီက5မျိုးနောက်ကနေပြီးတော့ဘယ်ရစတာဝိကတိကနေစဒီရစာဝိကတိစံဟုတ်သပါံစကတေိစံတိကတိစအဋ္ဌိကတိစံဩကတိဩစကတိစံဆိုပြီးတော့ဘယ်နှမျိုးတော့ဒီ၄မျမိျုိးုပါးဗျာအဲ့ဒီ၄မျိုးပေါင်းဘယ်နှမျိုးပါလဲဟိုမျကိိုုးမပျါိုဗးျာကိုမျိုးပေါင်းတော့ဘယ်နှမျိုးတော့ဟိုကိမုျိုးမျိုပးါဗျာပေါင်းတော့ဘယ်နှမျိုးပြည့်သွားတော့ကိုကိုမျိုးမျပိုါးကိုမျိုးမပြည့်ဘူးလားဖြစ်ပါတယ်ပဗျါာတော့ဥဒ္ဒါသတော့ရှေ့စန်း5မျိုးနဲ့ကျေးဇူးပါဗျဝာိကတိသတော့နောက်စန်း4မျိုး
ပေါဤဆန်းကိုမျိုးကိုဤဆန်းကြံ၌မပြပါဤဆန်းကြံ၌ပါတယ်တော့ဟဲ့မမပပြြပါပါဘူအး။ဲမပြဘူးတဲ့ gain ရှားမနေနဲ့တော့ဟောအဲ့ဒါကြီးရှားနေเสียလိုရဲ့လားမလလိိုုပပါါဘဘူးူး ແມ່မລູ້ဆိုတော့မຕົ້ມແນ່ດອກບໍເນາະຈິມມາບໍ່ໄປບໍ່ລະເອມາມາພະຍາຕະລົໂອງເຄແວ່ອ້າບວໍ່ແມຍາພະຍາ່ນາມແດດລູດາແຮຕະລົງແວ່ສຸເປລູ້ລູ້ຢູ່ບໍ່ກໍລູດໍຕໍລູດໍຢ່າລະກມາມໍາຕໍນີ້ດັຈິນມລູດາສຸຍເນາະຢ່າລະນູກໍອະເວຍောက်ຈາດີຕໍຈິມໂຕຍောက်ຈາດີนี่ทุยอกจาตุติเนาะตจริังนดูรอกองโกดกููรอกองดีตันตันโดดะลุไม่นี่อูล่ะนี่บาร์เปียเอ้ตันตันโดดะลุดูรอกองดีดะลุดาตะลุงบ่เหลุเปียวอ่ะเบสิเลยล่ะฮะโตจริงโปต่ะล่ะมามาเปียပါဠိမကရပါဠိအဋ္ဌကထာဒီကာတွေမှာဒါမရှိဘူးတဲ့မရှိတော့မပြောတော့မမပြဟောဟောတော့မလားမမဟောတော့မလားမမပြ6လုံးမှာပါစာเดี๋ยวบาแน่สิเอ้ยเอ้ยเอ้ยไก่ท้าบาတော့ไม่ရှိดาลงเนาะกะเลโดอามาไม่ရှိดาลงนี่โดอปูเว้ยบ่เอาล่ะเอ้ยนั่นมาดูไก่กูว่ากูจำพันยีบ่ตะลุงเว้ยเนาะตาบ่เนี่ยรู้สึกตาสวยบ่าละโทไม่มาดีเออตาสวยโทไม่มาติบ่ตาเว้ยบ่เนาะตาสวยตะลุงแน่เว้ยกระลงมวยรอเยอะแล้วค่ะเลยพี่อ่ะอ๋ออีดูว่าเนี่ยตะลุงเว้ยยีซะตาบ่มาซูดาตะลุงเว่จองยุบด้วยบาสิงชาจาเลยเว่หาดิเข้าไปเนเลายะอ่ะตะลุงเว่ยุบด้วยชาจาบาสิงชาจาไม่เล่นหรอกล่ะเฮ้ยบายเพื่อเออเล่มาเจนนี่เลยก็ไปยุบด้วยตามมาตัวอะไรชาจาเลยတော့บ่เนาะก็ก็กะเล่นดีตะลุงลามาบ่เนาะก็พวกเราเนี่ยเก่งนะเก่งนะเก่งดีมากหมดเลยเออเก่งดีเลยเลเกย่งดีไปบ้าลงมาละเดี๋ยวที่มีเป็ดแต่กาดิกีตาร์เก่าซะกีตาร์เก่าซะเกิดตะกอกวิสาเนาะเก่าซะเก่งกับสาตราเนาะเกิดตะกอกวิสาเป็นของเตเตตุกีสตาาร์เก่าซะเตตุสะเตตุสะเอตกวิสาวาปิสีนามายาว่าเป็นสีเนมาะาเนาะเออเตเตตุสาวิบัตตินามเนาะใช่ไหมเนาะนาเก่ปงิกวูานาโนเกนดราอุกาปิบอจริงๆแต่กูออกเออถ้าออย่กางโกโกยุทธบาทสงยามาหมดเอ้อล่ะใช่เนาะเออเราบอกเราว่าเธอโอ้ยยาบียาบีเนาะตะลุงบ้วยสู่บาซ้านเนี่ยล่ะออกกาออกกาสิอุตตาใซาเนาะอชุ่ตไหมตาตันดาท้าไปรอไก่ตาก้วยไปก่อนเนาะก้วอยืไปมก่อนซ้ำอยู่บ่งเบลောက်สิดาเนี่ยล่ะน่าจะช่างพอเอ26อยู่สิเด้ลูกเอริกาถาเลียบอกว่าอย่าเนี่ยโดดแต่ก็เบลูยี้ถ่าล่ะสิเด้ล่ะอจาอจาเว้ยพี่อ่ะไอ้ไม่ปะยาจริงอาจารย์เนี่ยอมีไม่ปะอัดต่ออมี
三米高庙耶，哎啥玩意嗯，儿？哦，那这是个的。是的，那摩地等八品，这龙婆疙瘩，欧达三马啥的，那是巧龙婆疙瘩，欧个第三米都够别的五八的，啥玩意儿？领导了就完了，那挨着你挨着去养鞭子，出点事儿了你三巧庙一这样嘛拉皮呀？我这啊？啊？样吧，哎，那三巧庙一这没样见嘛拉？没见，把我弟兄们，哦，对呀。就是话没见的，没弟兄们，好刚的。刚这三六个啥，挨老那再巧庙去来讲没弟兄，弟兄啊？多吃点米，那再巧庙去来讲弟兄们，啊？平好平平呗。安安。哇，这里多，咱这个三到五的呀的，八的啥一的都，八大的啥不来提问，三多的呀不嘎的家，啊，三多的呀不来都会，我咋地咋吧的？啊，三多的呀不嘎的家。三多的伢娃嘞，都是，我咋地咋啊，吧地家多出战，把大饼皮疙瘩饼骨饼筋，蛋得的蛋得糕，三到五的呀的五的呀的，八的一三一的一度。嘎达地萨不拉提翁，三多的伢不嘎地达瓦边，嗯。但得嘎三达乌特的伢地，哦，乌太特阳地了吧？伢地个吧，我的嗯，妈呀，变数么片，但得嘎三达乌特伢地，三达乌特伢地，三但得嘎嘎达三达乌。地嘎达啥许多哇，但得嘎山来山达乌地啥许多嘎达地萨嘎达乌越来高啥嘿七八狗多八地嘿八达多内有大心多嘎达地萨嘎达乌越来高都七八达多内心多嘎达马达巴东八达多内心多嘎达古苏文。第一都话工作，把第一把大多呢，有大心多，嘎达地萨嘎达乌云来高，一翁一度不拉他，他把到进来，三多等呀，三大一阿弥陀哇，三一阿弥陀不嘎地达，别阿姨哇别。哎，啊，瞧见你嘛嘞呗！哎，咱那个，那咱这五天呀的嘎查，你比如嘎查遍不喏，贝格拉啥的，那个在建筑嘛拉的，那咱这五天不压榨，那咱这五天不压榨啥的，那是困难龙不？嘎查哇！有的那三条龙我送，啊，底下啥的，三条五的白鸭大啥东，那三块的龙尾嘎叉，那三块的龙尾巴头嘿，嘎达，哎嘎叉，那三块的龙尾嘎叉，哎那个，咱这个三不。啊，咱这个山，好的不啦？对乔吗？巴丹的破他的，啊，乔巴丹的破他的吧都，哎，嘎达。哎，乔巴丹的现在搬家不喏，嘎差不，那个哎那个，哎，对吧？你搞无地的，对吧？你搞无地的破了不？那三八几个无敌，乔巴丹呢？不爱他那些人，三八几个无敌，三八几个无敌，喏，东巴丹呢？不爱他那些人，西巴几个无敌喽，嘎查南美的国亚洲的嘎达，打第三家嘛，彪嘛不，而且这个家。三江嘛，比如的嘎达，比如啥的，那咱这个三，
တဏ္ဍကသာယသန္ဓဝုဒ္ဓိဘယာဒယဘယ်နှမျိုးတော့ဟဲ့နှမျိုးပါဗျာအဲနှမျိုးနော်ဟောလာအဲ့ဒဒီမှာါကနာဂိုင်းဒွာယနာဂိုင်းဒွာယနာဂိုင်းကနှမျိုးတဲ့နာဂိုင်းနှမျိုးနာဂိုင်းဒွာယရတတဟောရာကောက်ကိုင်းကခုနှစ်မျိုးတဲ့ရတတခုနှစ်ဝါယတိခုနှစ်ဝါယတိအဖြတ်ရှိအဖြတ်ရှိအဲအဖြတ်ရှိဘုဒ္ဓဘယာဒဘုဒ္ဓဘယာဒအဲ့ဒါကိုဘုဒ္ဓဘယာဒဂါထာလို့ခေါ်တာပေါ့။ဟောဘုဒ္ဓဘယာဒဒဘယါာကတိုလို့ပေါင်းအဲဘယာတဆိုတာဘယ်လိုပေါင်းရမလဲဗျာဘာသာရပါလဲယာဘယာဘဒယာတဟုတ်လား哦ဘယာတတမဗျာဘုဒ္ဓဘယာဒဘယာဒီဘယာတဘုရားကြီးတာဘောပါရှိရဲ့ယာတတပစီဘယာဒါတော့ကြီးတာဘောနော်ဆိုင်ရထွားပြီကြေပြနဲ့ပြောတာဘောဘโอယ้าโหโหดีโหอ่ะเจ้าอุษาบ้ายมုံเนี่ยโหอ่ะโอ้ตาเวเราลต้าองดาวาชอบเหมือนกันเนี่ยตาตะลิ้นใจเนี่ยเสร็จแล้วชอบเลยบุตาฏเลิยเวบุฏิဘုဒ္ဓရေးရပြီလားသန္တာဘုဒ္ဓဘာလိုမျိုးဘုပဲဒ္ဓရာဆတိလေန္ဒဗုဒ္ဓမရာေရာအကဘောုအဒ္ဓကောဝုရာတိတ်တမတမတိဘုဒ္ဓရရာတိဟောဤကိုရမြူတာလားနော်ဤကိုဘာလုပ်တာလားရပြီထားအဲရမြူတာလားလေအာတိလေဟောဒီမှာဗျာတဲ့ဘုဟောဒ္ဓတိရဟောတိအာဒီအောတိအဲဟောပြီနာဂိုင်းဒွာယရတတခဏဝယတိယတိဘောခဏမျိုးရှိပဲတဲ့ခဏဝယတိအဖြာရှိဘုဒ္ဓဘယာတာဘုဒ္ဓဘောယဘုဒ္ဓဘုဒ္ဓဘယာတာရပြီလားရပါပြီဖေဘုဒ္ဓဘယာတာသာတိပြင်းကြံပြောတာပါဟုတ်လားလင်မ္ေကပာါလေးရသွားပြီလားရပါပါဖေနေဟရောသွားဘရောင်ဘပေါောရ်ပြီသရတတခနောဝါယတိအဖြတ်ရှိဘုဒ္ဓဘယာတာပါနအဲဘုဒ္ဓဘယာတာရော်ပြီနော်ဟုတ်ပါဖေနေဟုတ်ပြီရရင်โอเคပြီဆိုတော့ไกลဟုတ်ပြီတတဟမ်ဒီဆောင်ပြဟမ်စီဆောင်သေးရကြတော့ငါးခိုင်းနှလုံးရခိုင်းရှစ်လုံးနေရေเนาะဗျာဟုတ်လားဆောင်ဆောင်ကเออဘောဘောဒီကတော့နာခိုင်းတွားရဆိုနာခိုင်းရနှစ်ခိုင်းလေဟုတ်ပါဟုတ်ပါဟောတော့ရခိုင်ရးတတစ်ခတုရာကောက်ခိုင်းရခုနှစ်ခိုင်းလေအမရရာကောက်ခိုင်းခုနှစ်ခိုင်းရအောတက်ခတွန်ခုနှစ်ဝယအတမိအပြည့်ရှိတယ်ယတိကခုနှစ်လုံးတပြက်ခုနှစ်လုံးတပြက်နှလုံးပြအောဟောဒီမှာဒီမှာဒီเอကဒါอသာလက္ခဏာနဲ့ยตัวติย่อเรอามั้งยติဖြာပါเนาะคဒီนမှာว่ายติอภัสสิโหฏิปยาตาโหฏิปยาตาอภัสสิบาเดโลเอဟုတ်တိပြာတเอာอโหฏิปยาตายะบ่เนาะมามาเนี่ยอภัสสิโหฏิปยาตาเออยะเยโอเคบีบ่จ้ะพี่อ่ะพี่เดีกอาถาหรืออาจารย์สังเจนด้วยပြောတာမဟုတ်လို့တိတ်ဒီสังเจนမှာအရေးမကြီးဘူးပေါ့เนาะพี่เอเลยโอเดติเปียมาสีดีได้เจ้าอมาบ่อีอืออมาติญญาวิริตุบ่อีใช่ไหมพี่ย้อมเลยเนี่ยติญญาวิริบ่อืมเอปรัตตมญาประโยคีโหลโหลบ่
အခြားတက္ကတကျမ်းလာစကားလုံးတွေကိုလည်းဒီကစ္စည်းကျမ်းမှာယူသုံးသိရင်သုံးမယ်ဒီပြတဲ့ဒီမှာတော့တက္ကတကျမ်းနေမှာတော့တဏ္ဍကဆန်းတို့သန္ဓဝုဒ္ဓိပယတာဆန်းတို့အဲ့လိုဟာတွေရှိသေးတဲ့အကြောင်းနော်အဲ့လိုဟာတွေရှိသေးတဲ့အကြောင်းကိုသူကပြောတာကျမနော်ဟုတ်တယ်မဟုတ်လားကျမအာပါဠိမေးမေးအနေမေးမေးပေါ့ဒါတော့ကြက်တော်ရှားပါနော်ကျမဗျာရှားတော့ဆွဲအောင်ကြက်မဆိုးပါဘူးမှတ်မိရွယ်ပါမှတ်မိသွားရင်လည်းမမေးတော့နော်ဟုတ်တယ်မဟုတ်လားเอမရသေးရင်တော့လေတော်တော်ကြက်อยู่ရတယ်ဟာနော်တုတ်လိုက်သွားရင်တော့ဆူလို့ကောင်းပါတယ်မောမောကောကောဝိတ်ဆုံးมาလာတဲ့နောက်ပိုင်းဟာတွေဆိုရင်နော်ဒါတော့တို့ကစာကြတန်းကြဒီဟာတွေနဲ့တိုက်ပြီးဆေးရမှာပြည့်တော့ဒီဟာလေးတွေတော့ဒါရရတာပေါ့ဟဲ့ဟုတ်အဲအဲ့လိုအလေးတွေပေါ့လေဆွဲသွားအောင်ပေါ့အဲ့လိုကြက်ထားလို့ရရင်မမေ့တော့ဘူးနော်မမေ့တော့ဘူးအိဉ္ဇာတိကာတာဝစီရာဇကာကိုတာတာတာအဲဟောတော်လာရဲ့မမဗျာအဲအဲ့လိုပေါ့နောက်ပိုင်းကဂါထာလေးတွေပြောတာပါနောက်ပိုင်းကဂါထာလေးတွေဟမ်ဟောအဲ့ဒါလေးတွေဆွဲအောင်ကြက်မရခင်တော့ခက်တယ်တော်တော်ဒကီြရက်ှိနေရောလားဗျာဟမ်ဒီအရှိတွေလည်းကျရပါလားဗျာကြက်ရမှာအောင်မဲစမ်းအောင်မကြက်လို့ရဒီစမ်းတယ်ဆယ်ဖုံးမေးပါဆိုတော့ကြက်ကြက်နမဟောကြက်ပါကြက်ပါအမိုးစည်းစစ်စတွေမ်းကဂျါက်ထာဘောင်းဘယ်လောက်ရှိတယ်တော့မသိဘူးအားရကြည့်မတလရို့ားကျော်ပြည့်ဗျာတရားကျော်ဒေတတရရာားကျော်ဆိုတော့စမ်းကျန်ကြီးပဋ္ဌာန်းနဲ့ဟမ်ဒီကကျန်ံကြီးပါဘဆုိုရင်ရပဋ္ဌာန်းကျန်အကျဆုံးတရား28ကလျို့န်းငယ်စမ်းနဲ့38ဲတကြားတထရိုားးတန်လောက38်လက်သေးကွယ်လောက်ပဲရှိစမ်းကျန်ရဲ့အထူကလက်သေးကွယ်လောက်ကလေးနော်အင်းစပါအဲလက်သေးကွယ်လောက်ကလေးတကယ်ပြောတာစမ်းကျန်ဆိုတာနည်းလို့တောင်ခေပါဗကျာတိပဒံကျန်းငယ်စံကျန်းလက်ဓာတုကရာနော်ကျန်းအလကတော့ဓာတုကရာကျန်းကျန်းအငယ်ဆုံးကတော့စံကျန်းပါနော်ကံစံကျင်မန်းလေကိုယ်ကံကောင်းမကောင်းအတိတ်ကကံပါမပါစံကျင်ရောမန္တလေးတက်သွားတယ်ဘုံကြီးလောကမှာဘုံကြီးလောကမှာနော်အကမစမ်းကျင်မန်းနော်ဆမန္ံတလေးစာတယ်ရလားလွယ်တာမဟုတ်ဘူးအနမော်တကယ်စာလို့ကျင်လို့ဒါသာတင်ကြဆံနပော်ြစာလို့ကျင်လို့ဒါသင်ကြတာဘုံကြီးရဥရများလူဥရတဲ့ကျောင်းတိုက်တွေများတော့ဆွမ်းလောင်းတိုင်းကိုဆက်ဆွမ်းကရတချို့ဘိမရတော့တချို့ယန္တာကာရကမတွေမိဘတွေတောင်းတဲ့ကိုတော့ထမဲဆိုင်ကြိုက်ဆွဲဆွဲစာใจด้วยซาพี่รอซาสาลุจักเนาะอเมจะอยู่จักรแล้วซ้องกันยาไปโลลวยพี่รอจักรได้ตาตะบี้เย็นฉ่ำประมาณอ๋อตะเกเรตะไอ้เน้เนี่ยลองนาโดอะไรแลสิดาเนาะไอ้เนี่ยพี่อายุมันรอไปแล้วตะไอ้ต้องไอ้เนี่ยก็ซาลุตองเนี่ยเพชรจังจีประจันจังเงินสันดาเว้บ่เนาะကံစမ်းခြင်းတော့မန္တလေးတက်ကြီးတဲ့ញញសနានောជីញ្ញံစမ်းခြင်းရဲ့សានជីအဲစမ်းချက်ကြီးတဲ့ကိုယ်ကံကောင်းမကောင်းချက်ချင်းစမ်းခြင်းတော့စမ်းချမ်းကိုချက်ကြီးအဲပထမပါဒသာကုံမီလာဟဲ့ဟုတ်ပါပါရှင်အဲပထမပါဒပြီးသွားလားမပြီးသေးဘူးအဲပထမပါဒနော်เออปรมปาราดีละสบายดีเนาะนอกละกုံเลยนะปรมปาราเปลี่ยนจาวนไล่ปรอ่มะดิปาราน้องล่าสุดไปเนมีาะ15เยอะเฉิงไปมั้ยเอาล่ะ15อนันตรวฑิตันสัญญะเมตันตามิญญะนามาโตอาทาเอเสวะนิเดฏฐังมุนเถนดวสนีปานาดาและอมาบาเวสังฆะสังฆะโดววาเยโซมามา
စင်္ဂါအနန္တရောတိတံစညအဲ့လိုပဲဖြစ်မယ်နော်အနန္တရောတိတံစညမိတံစမိစင်ညမလားစင်စညကြမှာဩကောမလေးကပြန်ဆိုမှာဖြစ်အနန္တရောတိတံစညမိတံသမိညနာမတောခါတာဣစီဝါနိဋ္ဌိတံမုဏိန္ဒဝစနိပနာပါဗျာပနာစာဤလက္ခဏာကိုမလွန်ကျူးဝင့်သည်မှတပါလွန်ကျူးဝင့်သည်ကိုဆိုဝံဝါအလုံးစုံစာဤလက္ခဏာကိုမလွန်ကျူးရသည်မှတပါတစိတ်တေတလွန်ကျူးရသည်ကိုဆိုဝံမုဏိန္ဒဝစနိမြတ်စွာဘုရားပါဠိတော်၌အနန္တရောတိတံအနန္တရောတိတံပဲရှင်းမယ်နော်အနန္တရောတိတံအခြားမဲ့၌ဆိုအပ်သောဧတင်္စထိုဒန္တကစန္ဒဝုဒ္ဓိအစရှိသောဂါထာကို၎င်းအင်းဉ္စဒန္တကစန္ဒဝုဒ္ဓိအစရှိသောဂါထာမှတပါသောအရိယာစရှိသောဂါထာကို၎င်းတာမိညနာမတော်တာမိညအမည်အားဖြင့်ဂါထာဣစေဝဂါထာဟူ၍သာလျှင်နိဋ္ဌိဌံညွန်ပြအပ်၏ပါဗျာမနန္တရောတိတံဟံအနာအန္တရာဩဒိတာအန္တရာဩဒိတာဒါလို့ပုဗ္ဗယနောမနန္တရောတိတံအခြားမဲ့နောအခြားမဲ့ခုနကလေပါဒာမိကထာအဲဒီကတာပါဒာမိကခရာဓဘာရဲ့နောက်တကဒန္တကသန္တဝုဋ္ထယာတိရဲ့အဲ့ဒီတကတာအခြားမဲ့နဂါထာ၌ဆိုအပ်ခဲ့ပြီးသောဝိနည်းဝုဒ္ဓီဂါထာမျိုးကို၎င်းအញ្ញံသဝိနည်းဝုဒ္ဓီဂါထာမျိုးမှတပါသောမတ္တဝုဒ္ဓီဂါထာမျိုးကို၎င်းဧတံဤနှမျိုးလုံးကိုတာမိညနာမတော်တာမိညအမိအားဖြင့်ဂါထာဣစီဝါဂါထာဝိဝေသာလည်းယနေ့ဒိဋ္ဌံညွန်ပြအပ်၏တဲ့သို့ပြီးခဲ့ပြီလားအနန္တရောတိတံဂါထာနဲ့တက္ကတကျမ်းမာလာတဲ့နော်တက္ကတကျမ်းမာလာတဲ့အဲ့ဒီဂါထာအဲ့ဒီဂါထာဘာတွေလုံးဆိုတော့ဟမ်ပါရီတော်ဤပါဒမိကခရာဓဗ္ဗဒန္တကသန္ဓဝုဒ္ဓယာတိဂါထာအဲ့ဒီဂါထာလေးပေါ့တယ်မအဲ့ဒီဂါထာလေးဟာတဲ့နော်အဲ့ဒီဂါထာလေးဟာပါဠိတော်ဘာသာနော်ပါဠိတော်ဘာသာမှာအဲဂါထာလို့ပဲတာမိညဂါထာလို့ပဲနာမည်တက်လိုက်ပါတဲ့ပါဠိတော်တွေမှာတွေ့ရပါဠိတော်တွေမှာတွေ့လို့ရှိရင်ဒါတာမိညဂါထာလို့တာဒါဘာဂါထာတော့ဟာဆိုရင်ဒါမင်းတာမိညဂါထာတာမိညလို့အဲ့လိုယူလိုက်ပါတဲ့တာမိညနာမတော်တာမိညအမိအားဖြင့်ဂါထာဣစီဝါဂါထာဝိဝေသာလည်းယနေ့ဒိဋ္ဌံညွှန်ပြတော်မူအပ်၏ဟောဘုရားဟောပါဠိတော်မှာတဲ့ဝိနည်းဝုဒ္ဓိမတ္တဝုဒ္ဓိနော်အဖွဲ့ဗန္ဓာမျိုးတွေကိုနော်မပြဆိုဘူးပြဆိုပါမလားမပြဟစုုတ်ပကါဲဘူး네ဟမပြဆိုတော့ဘူးတဲ့ဟောတယ်မလားမပြောတော့ဘူးတဲ့နော်အဲ့ဒီဂါထာလေးလျှံတွေ့မယ်ဆိုရင်တဲ့အကယ်၍များတွေ့မယ်ဆိုရင်ဂါထာလို့တော့ပြောဘောတဲ့တာမတိယ်ညဂါထာတဲ့ဘာဂါထာလို့နာမည်တက်ပါလားမညကားတော်ဘူးဒါကရုလဟုလက္ခဏာတွေလည်းမကိုက်ကြီးရယ်တာမိညဂါထာလို့ဒီလိုရေးကြတာဒီဂါထာထောက်ပြီးပြောကြတာနော်ဖယောဘောပါဠိတော်တွေမှာလို့ပြောတာနော်တယ်ပမါဠိတော်၌ဆိုတော့မုဏိန္ဒဝစနိဖယောဘောပါဠိတော်၌နော်ဖယောဘောပါဠိတော်၌ဩအဲ့လိုဂါထာမျိုးတွေတွေ့မယ်နော်ဝိနည်းဝုဒ္ဓိဂါထာမျိုးနော်ဝိနည်းဝုဒ္ဓိဂါထာမျိုးဒါကမတ္တဝုဒ္ဓိဂါထာမျိုးအဲ့လိုတွေ့မယ်ဆိုရင်အဲ့ဒီဂါထာလေးကိုဂါထာတာမိညလို့မှတ်လိုက်ပါတဲ့ဘယ်လိုမှတ်မှာတော့ရဲ့
ဂါထာဂါတထာာမတယာမင်းအဲဂါထာတာမင်းရဝီမှတ်ပါလို့အမသာပြောတဲ့ဂါထာပေါ့နော်အမသာဒါဖြင့်နော်ဒါဧကမုတ်ကြပါတော့မှတ်ရမယ်စကားမဟုတ်ဘူးနော်ဧကမုတ်ကြဟောပရတမညာနော်ပရတမညာဒီရပါတော့ဧကမုတ်အဲကဧကံကာတာအဲတကတမညာပေါ့မိမိအလုံးပေါ့နော်တကမိမိပရတုတ္တဘာတုတ္တဘာတက္ကတအစာရတဲ့ကာတာခင်ဗျာအဲတကတမညာကြရဲမိမိအခုအဲတန်ခါရကိတမထေရပေါ့မိမိယူဝသအဲ့ဒါမိမိအဲ့လိုဒါတွေ့လို့ကတော့ငါလူတို့ရားတဲ့မလေးဂါထာတမညာလို့ဒါသုံးလိုက်ပါတဲ့ဘယ်လိုသုံးပါတော့ဟေ့ဂါထာတာဟမေ့ဂါထာတမညာပါလို့သုံးလိုက်ကဲဒါဆိုဒါပထမပိုင်းပြီးမသွားဘူးလားတခုကြံနေတယ်ဗျာနောက်မှာဟတမ်တိန်နဲ့ဆတိန်ချနောဲ့ရှိတယ်ဆချောက်ကြံနေလားဟုတ်ဟပြီလေားเอโซวิเตตนาวิเตตนามาโตเกญสีဆိုလိုက်မယ်ဗျာဝိသေသအမိရတော့ဂါထာအမိစမ်းအမိကိုပြပါမည်ဟုပဋိညင်ပြဂါထာเอဝိပသေတိသနာမတော့ဂိစီဂဟိတောဝါတပ္ပသောစီတံတတ္တယိတတ္တယိတာမဟံတိတ္တနာမနာဝိပဝိတ္တရိပါဗျာအဟံငါသည်ဝိသေသနာမတော့အရိယစသောတနုမစ္ဆာစသောဝိထစသောထူသောအမိအားဖြင့်တပ္ပထာခတိန်သောအပြာအပြင်ဥစီတံရစီတံစီရင်အပ်သောကိစီစိုးစင်းသောတစိတ်တတိတာဂါရအမိစံအမိကိုဂဟိတဝါယူ၍တတယိတာမိပြပိအံအိထဤဝုဒ္ဓတယမိသောကျမ်း၌တေတာနိနာမနိထိုဂါရအမိစံအမိတို့သည်ပရတော်နောက်မှအာဝိထင်စွာဘဝိတ္တရေဖြစ်ကုန်လက်တံပါဗျာเออาวิเทนสาบวยตะจีบาได้တော့ဘဝိတ္တရေဖြစ်ကုန်လက်တံပါဖြဗစ်ျာကုန်လေလက်တံဘဝိတ္တိဖြစ်ကုန်လေလက်တံဒါလို့မဟုတ်လားနာမဘဝိတ္တိဘဝိတ္တရေဗျာเออဒီနေเออဟောวิကုန်ဒเီออဖြစ်ကုန်လေလက်တံဒါလို့မဟုတ်လားနာမဗျเอาอบวิตติภิกขุเลละตังเนาะบวิตติภิกขุเลละตังเนาะบวิตติภิกขุเลละตังเอ้อล่ะบาပြောတာတော့วิเทศนามาโตเกญสีพอดีวุฑโธริยะสังจังมาเนาะวุฑโธริยะสังจังติกูသူရေးသားပုံအစီအရင်ကိုပြတဲ့ကာထာပေါ့နော်ရေးသားပုံအချင်းအရာကိုပြဆိုတဲ့ကာထာနော်တက္ကကကျမ်းတို့မှာယူပြီးတော့ဟောဒီဝုဒ္ဓောတေယဆန်းကျမ်းကိုသူကရေးလာပါတဲ့ငါကကျမ်းဟောင်းနေရှိပြီးသားတက္ကကဘာသာကိုမဂရဘာသာပြန်တာနော်တက္ကကဘာသာအဲဗျာကတဘာသာပေါ့နော်တက္ကတဘာသာဗျာကတဘာသာမှာရှိပြီးသားကျမ်းတွေကိုသူကပါဠိဘာသာလေးနဲ့ရေးတာတဲ့အဲမြေဘာဘာသာဘာဘာသကပြန်ဝိထုလို့လို့ဟမ်အဟုဲတ်ဒကီဲ့မှာရှိပါတယ်ဘာသာပြန်ဝိထုလို့ဘာလို့အဲ့လိုကြားဘူးတဲ့ပေါ့လားတာမူပါရဲ့အခင်ဗျဲာအဲ့လိုသူဒီစမ်းကျမ်းကိုရေးရခြင်းရဲ့အကြောင်းအချင်းအရာကိုပြတာပေါ့ဗျာဟောရေးသားဘုံအချင်းညာကိုပြဆိုတဲ့ဂါထာဆအင်ရိယသာတဲ့တနုမစ္ဆာသာသောဂါယတ္တိဂါထာအမိတွေနောက်ကြတွေးနေမယ်ဟောအဆင်ဲ့ပါဒါဒီဂါယတ္တိတို့ဘာလို့ပါဘာဟောပြီနော်ဒအမီဘိလဒါဒီဂါထာရဲ့သူဟောလို့ဘောတက္ကကြမတက်ဖဲနဲ့ပါဠိဘာသာတက်တဲ့လူတွေဆိုရင်ဒီစာအကြောင်းတွေသိမှာမို့စာအကြောင်းတွေသိမှာမဟုတ်တဲ့အတွက်သူကသာဘုဒ္ဓရေယအမိရတဲ့နော်ဟောဒီစာကြံတဲ့
တော့သူရေးတာစီစဉ်ပါတယ်လို့မပြောဘူးလားကြောပါကတြယ်ောခပင်ဗါျလာေအဲဝိသေသနာမတော်ဝိသေသနာမအရဆိုရင်အရိယာသာသောဂါထာတနုမေတ္တာသာသောဂါထာဥပစိတ်သာသောဂါထာဂါယတိသာသောနော်အဲ့ဒီသာအမည်တွေကိုယူဂါယတိသာတဲ့သာအမည်တွေယူတယ်ဒါဝိသေသနာမတော်မှာဝိသေသအရာပေါ့နော်ဒါတတယ်ွေလည်းမေးမနေပါဘူးဟုတ်လားတယ်ဟမ်မေးကြတယ်မေးပေါ့မမေးကြတော့လည်းနေပေါ့ဟမ်မေးပါတော့မဟုတ်စမ်းစစ်သားတို့သူကကဏ္ဍလေးတွေပြပြီညီတို့နော်ဒါဘာကာထာတော့ဆိုပြီးတော့အဲ့ဒီပါဠိကိုနာမည်ဖော်ကန်းတတ်နော်မနေ့ကဘယ်လိုမေးလိုက်တယ်မသိနော်မနေ့ကဘယ်လိုမေးတယ်မသိဒီလိုက်မနိခာနမ9မှာယတိမရှိသောအရိယဂါထာကိုစမ်းစစ်ကဖြစ်လာနိုင်သောဂါထာ၏လက္ခဏာကိုချင်းချုပ်ဖော်ပြ၍เออจริงๆเอ้อล่ะတွေ့တော့มั้ยล่ะသမဝုဒ္ဓမျိုးလားกรุလဟုတလှည့်စီဖွဲ့စီထားသောဂါထာတို့ကိုလည်းပါဠိရေးပြပါเออบาลีเยี่ยมมากรุเลวจะเล่นสิเนาะเอ้อล่ะเจ้ากาถาบาลีอย่างเงี้ยตัวตั้งยี้อยู่เนาะเอนะไกลกรุเลวกล้วยผู้โดนลงเลยไกลกรุเลวกล้วยเองซ่า20เจ้งดีနော်အဘိဓါ39စာ20 50ရအလကားလဲဥမထေတုဆိုရင်80 80နော်80 80လောက်ရတေတုမတေတုမတေမတုရင်တော့ရပါမယ်နော်ကိုင်းသာပထမပိုင်းပြီးမသွားဘူးလားပြီးသွားပကြါောလေပခါင်ဗလျာေပြီးသွားပြီတော့ဒါပြဟီးောပြီဂတါော့ထာမီစမ်းမီလဲမေးတယ်မနေ့တုန်းကเอဟိုอဟกาาဟိตုဟาာတมွေีကสနေาပြီးတော့ยาเบลอတော့ဟာပဋိသင်္ခာယပဏိတမတုဝန်နဲ့ဟိုဟာတွေကနေယူမေးတာဗျာအဲ့စတော့ဂါထာကိုတဲ့အကြောင်းပြလေးရဲ့ဂါထာအမီစမ်းမီပြေးပြပါတဲ့ဗျာกาตามีสามีဆိုတာတော့ဘယ်နှလုံးဘွယ်တုံးဆိုရင်ဒါสร้างยาใกชา่ไตหมาเนี่ยတော့ तू ပြတဲ့ลักษณะတွေเนี่ยเสียมาเนาะအဟုတ်လားဲ့လဆိုက္ခရင်ဏာလေးပါအဲ့ဒီဂါထာကိုကိုရအောင်ပါဗောနော်ဖေသူကအကုန်မเอပေးထားလေပဋိသင်္ခာယပဏိတမတုဝန်စတော်ဆိုပြီးအဲ့ဒါလေးပဲဖော်ပြလိုက်ပฏิသင်တ္ခိာတယုပတိฏิတုဂတါထမာမတလုားဝန်ဟုတ်တယ်တင်းတုဂါထာလေးကိုထောက်ပြီးတော့ဖော်ပြခိုင်းလိုက်ဟမ်တင်းတုဂါထာကိုထောက်ဟလိုုက်တ်တာကြာတင်းတို့ကလည်းညီတို့ရပြီလားလေမရဘူးမရပါဘူးတင်းတို့ကလည်းမရဘူးခင်ဗျတင်းတို့ကလည်းမရရင်တော့သွားဟုတ်တယ်ဆုံးလားဗျဟုတ်တယ်ဗျာတဒီင်းဟုတတ်ို့တော့ကဆုလံးည်းဆက်ရပါမဒင်္ီဂဟုလတ်ဒတုက္ခော့တို့ဘာတို့လည်းအဆက်ဆိုင်ပါမတော့ဆိုတယ်နဲ့တော်ရည်ရဲ့ဗျာတင်းတို့မှလည်းမေးရဟုတ်တယ်ဦးတိဟုမတ်ုတံရယ်ဲ့နောက်ဆုံးကတာဟုတ်တယ်ဦးတိတန်တရားဆက်ပြတ်ပုံကတာဟချက်ုတ်တတော့ယ်ကြရတယ်အဲ့ဒါတော့ရအအောဲ့င်ကြကြဘယ်တမော့ပေါ်မှာမဟုတ်တော့ဘူးနော်ဗျာအဲ့ဒါဆမက်မေ့ကြမှာဆက်ကြမှာဘာကာရာအမျိုးအစရားဘဝလက္ခဏာသံလက္ခဏာတွေပြတာနဲ့ဒီကာရာကိုစစ်ကြည့်လိုက်လို့ပေါ်တာနဲ့ဒါကလည်းတက်ခတဲ့ဖြစ်တာပေါ့လေ။နော်မတ္တရာလေးဝတကိုင်းမြအာရိယဂါထာမာနော်ဂိုင်းဆက်ချောင်းဝလေးပါရမတ္တရာ၅ခွန်သာမတ္ဆတံရပာြီ၅ခွန်သာဒီပေါ်ပြောပြတာအဲ့ဒါမတ္တရာလေးပါးတကိုင်းမြအာရိယဂါထာမာမဟောဝှစီရလည်းရေးပေးခဲ့ပါလေ။နော်ရှိရဘယ်လိုလေးရေးပေးခဲ့လဲ်အခရာ3ခုတခိုင်းပြုအဲဟအောခရာ၃ခုတခိုင်းပြုတခိုင်းပြုတကိုင်းမြအဲ့ဒါရတာရင်ကိုကဆက်ရဟောမကယ်တခိုင်းပြုလို့12နိုင်ဝယ်အစုံပဲချအစအစုံမသုံးပင်စနှကောင်းစာဒီတတအထာစာဒီတို့မှာဤနီးတာမှတ်ပါနှလုံးထားနှလုံးဘိုးဘိုးတော်နှလုံးကိုနှိအောင်ဝင်လို့ဆရာ
Mm. တိုင်းပြည်ကစုံဝင်နာကာလစဉ်တိုင်းဘွားတစ်လုံးရှိမှုထိုနည်းတူပွားอยู่သုံးလုံးခါတလုံးနဲ့ခုနဥဒ္ဒါသံဆိုတလုံးဝယ်လေ။ဒီတမှော့ာတလုံးဝယ်ဆိုရင်အက္ခရာအသုံးလုံးပြည့်ရလား။မမပပြေြည့်ပပါါဘဘူူးး။မပြည့်တော့နောက်ထပ်နှလုံးချီးပြီးတော့ဘွားဘွားပွားပြီးတော့လှုပ်ကြလို့အဲ့လိုပြောတာနော်။ဘွားဘွားအဲ့ဒါတွေနဲ့ဆေးရမသားတွေကရတာမှသို့မဟုတ်ဘယ်ညာဟိုကမတ်ပုံတိဘူးလားမိနာတိပါယဒိန္ဒတတ်အာသာရာမိကြတော့အဲ့ဒီဟာလေရနေမှာနော်မအဲ့မဒီပါရာရမှာအဲ့ဒီဟာတွေနဲ့လက္ခဏာတွေနဲ့ဒါပါခိုင်းပါခိုင်းဟိုကပြောတာများသောအားဖြင့်အဲ့ဒါအိယဝစီတာတို့ဥပိနဝစီတာဂါထာတို့ဒါတွေများပါတယ်မနော်သာကြရမ်းမှာတော့အဲ့ဒီဂါထာတွေပဲများသွားပြီလဲ့လာလို့သူကသာကြရမ်းကြောင့်မှပြန်ကျက်ထားတာအဲ့ဒါဒောရကမေစတိစေဘဘကနောအဲ့လိုပေါ့ဝရန္တိဝန္တတမိတံဟောဝန္အတဲ့ဒီဂါမထိာတံသတံာသအဲ့အဲ့ဒါတွေကျက်ရမယ်အဲ့ဒါတွေနဲ့ပြန်ဆက်ရတာနွယ်တာလေးမေးလိုက်ရင်မဆုံးပါဘူးမနေ့ကစာကြတာတော့ပထယဝိဇ္ဇာကာတာအသက်တိုင်းတာသူကဆက်တလုံးပွဲကိုမေးလိုက်တအာဗျာစားဟိုကဆက်တလုံးပွဲဲစာကြလုံးဘွဲ့ဆိုစာကြလုံးနဲ့ဂါထာလက္ခဏာတွေနဲ့တိုက်ကြည့်ရပါမမမတိုက်လို့မရဘူးဟဲ့မမဗျာဟုတ်တယ်ဗျာနေလွယ်လွယ်လေးမေးလိုက်တိုးရင်ပြီးသွားတာအောင်းတော့ပြီးတာအဓိကအောင်ဖို့အဓိကပဲရတာမရတာနောက်မှပြန်ပြီးတော့လှုပ်ကြမယ်တော့အခုအောင်ဖို့အဓိကလှုပ်နေလို့ခန့်နေကြနော်ဟုတ်လားအမှားပဲညောင်ကဲ့သို့ကျင့်ရောင်ကဲ့သို့ကျင့ညောင်ကဲ့သို့ပါရဲ့်ကျင့ညောင်ကဲ့သို့်ကအမှျင့ား်အဲ့လိုနော်ဟုတ်ပြီမဟုတ်လားအဒါချိလန်ေးနေပြမန်နရှောမင်းနေဘူးမနှောင်းနေဘူးနော်အချိန်မနှောင်းတပေါင်းတကူနော်အချိန်မနှောင်းတပေါင်းတကူတပေါင်းတကူဆိုဖြေရမှာဟောတယ်မလားတပေါင်းတကူမှာဖြေရမှာဆိုတော့လူသေးတယ်မို့လားအားထုတ်ပါလောက်ပါနော်မေးခွန်းတိုက်ကြက်တလာကြက်ထုတ်ကြနော်မှတ်ကြပြီတော့ကြိုက်ဒါပဲနားကြောင်9 นาทีထုတ်မှားပါပါဘူး